မင်္ဂလာပါရှင်။ Matter School Official Channel ကနေကြိုဆိုလိုက်ပါတယ်။ဒီ Channel ကနေ6ချားဝယ်ရာဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးလျက်ရှိပါတယ်။ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာ Tree ဆက်ကရေးသားထားတယ်။ညီမောင်နဲ့ Blue Sea လူစည်းဇာတ်လမ်းလေးရဲ့စက်သိန်းပိုင်းပဲဖြစ်ပါတယ်ရှင်။ဇာတ်လမ်းလေးမစတင်ခင်ကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။နီမောင်မှာဥပန်ကောင်းစီကိုရောက်နေတာဟာတပတ်ခန့်ကြာတဲ့အခါမှာတော့ဆရာကြီးဥပန်ကောင်းရဲ့ပညာတွေကိုသိတင်တယ်လို့သိကြရတယ်။ဥပန်ကောင်းတက်ကြွတဲ့ပညာရက်ထဲမှာရုပ်ပြောင်းနှံခွာပညာမှာအံ့ဩဖို့ကောင်းလာပေတယ်။သူ့စီမှာဝေယဝဆလုပ်ပေးနေတဲ့မိန်းကလေးတွေခြံဆောင်ခွေးနဲ့ကြီးတွေဟာစင်စစ်တော့ရုပ်ခန္ဓာမရှိကြပါဘူး။ဒါပေမဲ့ရုပ်ခန္ဓာရှိသူတွေလိုမျိုးပဲစီခိုင်းသမျှပြုလုပ်ပေးနိုင်ကြတယ်။ရုပ်ခန္ဓာဆိုတာပျက်စီးလွယ်တယ်ဝိညာဉ်ခန္ဓာကပျက်စီးမှုမရှိဘူးသူတို့အတွက်မိတွေ့ရတခုခုရှိနေဘယ်နေရာမှာမစိုးနေနိုင်နဲ့ဟုတ်ကဲ့ပါဆရာဒါပေမဲ့မိမိပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေကြောင့်ရရှိတဲ့ရုပ်ခန္ဓာချင်းတော့မတူကြဘူးပေါ့နတ်ခန္ဓာရတော့လဲနတ်ပေါ့တရေခန္ဓာရတော့လဲတရေပေါ့တိရစ္ဆာန်ဘုံဘဝရောက်တော့လဲတိရစ္ဆာန်အမျိုးမျိုးဘဝနဲ့နေကြရတာပေါ့ဟုတ်ပါတယ်ဆရာကြီးရုပ်ပြောင်းနှံခွာဆိုတဲ့သဘောကကိုယ်ခန္ဓာတစ်ခုခုကနေမိတွေ့နေတဲ့ဝိညာဉ်ခန္ဓာလေးကနေခွာထွက်သွားရင်ကြံခဲ့တဲ့ကိုယ်ခန္ဓာကအသုံးမကျတော့ဘူးဒါပေမဲ့ဝိညာဉ်မရှိတော့တဲ့ရုပ်ခန္ဓာတွေကတခြားဝိညာဉ်တစ်ခုကဝင်လာနိုင်ရင်ပြန်ပြီးတော့ရှင်သန်လာနိုင်တယ်တည်ပြီးမှပြန်ရှင်လာတယ်ဆိုတော့ဖုတ်ဝင်တာမျိုးပြောတာလားဆရာကြီးသဘောကတော့ဒီတိုင်းမှာပဲသဘောကတော့ဒီတိုင်းမှာပဲဖုတ်ဝင်နေဆိုတာကတော့တစီတရေတွေပုကတ်ချင်းခံရတာပေါ့ကွာနတ်ဝင်တာနဲ့သဘောကတော့အတူတူပါပဲနတ်ဝိညာဉ်ဝင်တော့နတ်ဝင်တာပေါ့တရေတစ်ပတ်ဝင်တော့ဖုတ်ဝင်တယ်လို့ခေါ်ကြတာပါပဲဒါပေမဲ့နတ်ဝင်တာနဲ့ဖုတ်ဝင်တာဘာကြောင့်မတူတာလဲဆရာကြီးဗီဇစိတ်ကြောင့်မတူတာပဲတရေဝင်စီးရင်တရေစိတ်ပါလာတော့တရေလိုပဲစားတော့တယ်ဘလူးဝင်ဘူးတော့လေဘလူးစိတ်ဝင်ပြီးစားတော့တယ်လေနတ်ဝင်တော့လေနတ်စိတ်နဲ့စားတော့တာမျိုးပါပဲဒါပေမဲ့တချို့ဖုတ်ဝင်နေတဲ့လူတွေဆိုရင်၃-၄နှစ်ကြောင်လူတွေလိုပဲဟက်မပြက်နေနိုင်ကြတာဘလို့ကြောင့်လဲဆရာကြီးဥပမာကွာထမ်းမင်ဘဝပြုတ်ကျတဲ့အချိန်မှာလူဝိညာဉ်ကအပြင်ရောက်သွားတယ်မင်းနားလေသဘောပေါက်အောင်ပြောရမယ်ဆိုရင်ထမ်းမင်ဘဝပြုတ်ကျတဲ့လူဟာမြေပေါ်ရောက်မှသိတာမဟုတ်ဘူးပြုတ်ကျကစားလူထဲမှာကိုယ်ခန္ဓာရှိနေတဲ့အချိန်မှာကိုယ်တွေကလူဝိညာဉ်ကအပြင်ရောက်နေနေပြီအဲ့ဒီကလေးကသိနေပြီလို့ယူဆရတယ်အဲ့ဒါဘလို့သဘောမျိုးလဲဆရာကြီးကိုခန္ဓာတွေကအသက်လို့ခေါ်တဲ့ဝိညာဉ်ကိုအတိတတိလေးနဲ့ထိန်းထားကြတယ်အသက်တည်မဲ့ကိစ္စဆိုရင်အတိဟာအချက်ပေးတယ်အဲ့ဒီအခါမှာတတိကဒါမလုပ်ရဘူးလုပ်ရမယ်ဆိုပြီးတော့ချက်ချင်းဆုံးဖြတ်ရတယ်ပြီးမှတဆက်တည်းအသက်ကိုကာကွယ်မဲ့နည်းလမ်းကိုသုံးကြရတယ်ဟုတ်ကဲ့ဆရာကြီးဥပမာလူတစ်ယောက်ကအသက်တည်အောင်ဓာတ်နဲ့ခုတ်လိုက်ရင်အတိဟာအချက်ပေးတာနဲ့တတိယဥဆောင်ပြီးလွတ်အောင်ကြိုးစားရတယ်လို့မျိုးပေါ့သဘောပေါက်ပါပြီအသက်တည်မဲ့အစိတ်ကျွေးရင်အတိယအချက်ပေးတာနဲ့တတိနဲ့ရှောင်ရှားရတာပေါ့ဒါကြောင့်လူတွေတရိတ်ဆန်နေရဲ့အသက်ရှင်မှုလို့ခေါ်တဲ့ဝိညာဉ်တည်မြဲရေးကိုအတိနဲ့တတိယတာဝန်ယူဆောက်ရှောင်ပေးနေရတယ်နောက်မှအတိပညာအတတ်ပညာတွေနဲ့ဝန်းရံပေးကြရတာပေါ့မှန်ပါတယ်ဆရာကြီးထမ်းမင်ဘဝပြုတ်ကျတဲ့လူကြတော့ကြပြီဆိုတာနဲ့သူတည်ပြီလို့အတိအားတည်တဲ့အချိန်မှာတတိကိုအချက်ပေးချိန်မရတော့ဘူးအဲ့ဒီတော့ထိန်ချုပ်မှုကင်းမဲ့သွားတဲ့အချိန်မှာအသက်ဝိညာဉ်ကအပြင်ရောက်နေနေပြီလေပြောရရင်တော့ထမ်းမင်ဘဝကကြကြချင်းမြေပေါ်မရောက်ခင်အချိန်လေးမှလည်းခန္ဓာကိုယ်ထဲမှာအသက်ဝိညာဉ်မရှိတော့ဘူးလို့ဆိုရမယ်အံ့ဩစရာပဲနော်အဲ့ဒါကြောင့်မြေပေါ်ကြကြချင်းမျက်စိတမိတ်လျှက်တစ်ပြက်အချိန်အတွင်းမှာတခြားဝိညာဉ်တစ်ခုဟာချက်ချင်းဝင်လာနိုင်တာပေါ့ပဝင်းကျင်မှာမျက်စိနဲ့မမြင်ရပါပဲခန္ဓာကိုယ်မရှိသေးတဲ့ဝိညာဉ်တွေမှာအများကြီးရှိနေကြတာပဲအတော်ကြောက်စရာကောင်းတာပဲဒီလိုပေါ့ကွာမတိလို့သာမကြောက်ကြတာတိမယ်မြင်မယ်ဆိုရင်တော့နေစရာတောင်ရှိမှာမဟုတ်ဘူးဆရာကြီးစီမှာလာလုပ်ပေးနေတဲ့မိန်းကလေးတွေကဝိညာဉ်ခန္ဓာပဲရှိတဲ့ရုပ်ခန္ဓာမရှိတဲ့သူတွေပေါ့နော်ဥပန်ကောင်ကခေါင်းငိမ့်ပြလိုက်တယ်ဒါပေမဲ့သူတို့အမြဲခေါ်ထားလို့မရဘူးသူတို့ပြုခဲ့တဲ့ကုတုကံအတိုင်းကျုတ်ချိန်တန်းရင်ခွင့်ပေးရတယ်ဒီလိုခေါ်ထားတော့သူတို့ကသဘောတူကြလားဝိညာဉ်လောကသားတွေဆိုတာတနာစရာဘုံဘဝသားတွေပါပဲနေစရာမရှိစားစရာမရှိကြတဲ့သူတွေများတယ်
ပိတ်တာဘုံဘဝမှာတော့နေရစားရတာချင်းမတူတာရှိကြတယ်ဟုတ်ကဲ့ဆရာကြီးငါခေါ်ထားတော့နေစရာရတယ်စားစရာရတာပေါ့အဲ့တော့ကြောင့်နေကျင်သူတွေများပါတယ်ကျွန်တော်တို့ဆရာကြီးပြောတာတွေနားထောင်ပြီးတော့အရင်ကကြောက်ရွံ့ခဲ့တာတွေအစားတနာစိတ်တောင်ဝင်လာမိပါတယ်သူတို့ကိုတနာတယ်ဆိုရင်တတ်နိုင်သလောက်အကူအညီပေးလို့ရပါတယ်ဘလို့ကူညီပေးရမလဲဆရာကြီးမေတ္တာများများပို့ပေးပေါ့ကွယ်နောက်ပြီးမင်းပြောခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုသူတို့အတွက်ရည်စူးပြီးအမြတမ်းပေးဝေပေါ့အဲ့လိုဆိုရင်သူတို့ကိုကူညီပေးရရောက်ပါတယ်ဒါထက်မေးပြရစေဆရာကြီးကျွန်တော်ကအမြပေးဝေတော့လဲသူတို့ကတားထုတ်ခေါ်နိုင်ကြပါမလားအားလုံးတော့မဟုတ်ဘူးပေါ့ကို့ပတ်ဝန်းကျင်တဝိုက်မှာရှိနေတဲ့ပိတ္တာလောကသားတွေမှာလဲတားထုတ်ခေါ်နိုင်တဲ့သူရှိသလိုအမြဝေပေမဲ့အကုသိုလ်ကံကြောင့်တော်တော့မခွန်နိုင်တဲ့ပိတ်တာတွေလည်းအများကြီးရှိပါတယ်။ဒါပေမဲ့လူအုပ်ထဲကိုပတ်စံကျေးချသလိုပေါ့။ထိုက်တဲ့သူတွေရကြပြီးမထိုက်တဲ့သူတွေကြတော့သူ့ကံအတိုင်းပဲပေါ့။ကောင်းပါပြီဆရာကြီး။ကျွန်တော်တတ်နိုင်သမျှမေတ္တာပို့အမျှတန်ပေးဝေပါမယ်။ကုသိုလ်ဖြစ်တာပေါ့ကွာ။ဒါထက်ကျွန်တော်တို့ဘယ်တော့လောက်ချင်းတောင်ပြန်ကြမလဲဆရာကြီး။နီမောင်ကအရေးဆုံးကမေးလိုက်တယ်။အဲ့ဒီခါဆရာကြီးဥပန်ကောင်းကအတန်ကြာအောင်စဉ်းစားနေပြီးတော့ဒီမှာစီစဉ်စရာလေးတွေစီစဉ်ရအောင်မှာဆိုတော့နှစ်ရက်သုံးရက်လောက်တော့ကြာအောင်မှာပေါ့ငါမရှိရင်ငါကိုယ်ဝါတက်ရောက်ဒီမှာထားခဲ့မှရမယ်ဘသူတွေကိုခေါ်သွားမှလဲဆရာကြီးမှုံဝင်ဘလူးတော့ဖို့ခေါ်သွားရမယ်မှုံဝင်ဘလူးကဘယ်မှာလဲဆရာကြီးမင်းရောက်ခါစားခြံပေါက်ဝမှာလက်တစ်ဖက်မြင်ခဲ့ရတယ်မဟုတ်လားအဲ့ဒါမှုံဝင်ဘလူးပဲအဲ့လိုပြောပြလိုက်မှသတိရသွားတယ်ကြောက်စရာပဲလက်တစ်ဖက်တင်ပေါင်လုံးလောက်ရှိတယ်သူမှဖန်ဆင်းနိုင်တဲ့တကူရှိတယ်လေမင်းပြောတဲ့နေရာတွေမှာတရေတပတ်တွေညားပုံရတယ်ဟုတ်တယ်ဆရာကြီးချင်းတင်းတိုင်းမှာဆိုရင်အများကြီးရှိတယ်တရေတပတ်စရယ်မကောင်းဆိုးွားတယ်ဆိုတာလူတွေနဲ့ဝေးဝေးနေရတယ်အနာကတ်လာရင်တောင်မကတ်နိုင်အောင်အရန်အတားတွေနဲ့ကာကွယ်ထားကြရတယ်ဒီလိုမဟုတ်ပဲသူတို့ကိုနှက်တယ်လို့ပူစော်ပတနေမှာတော့ဒီလိုဖြစ်တာမဆန်းပါဘူးမှန်ပါတယ်ဆရာကြီးမကောင်းဆိုးွားဆိုတာသူတို့စီကကောင်းချိုးရတာနဲတယ်မကောင်းတဲ့အကျိုးဆိုးဆိုးဝါးဝါးပေးတယ်လို့မကောင်းဆိုးဝါးလို့ခေါ်ကြတာပဲသူတို့ကိုကျွေးမွေးနေရင်သာလူကိုအန္တရာယ်မပေးကြပါမယ်မကျွေးနိုင်တော့ရင်တော့ကျွေးတဲ့လူကိုပြန်စားတော့တာပဲအခုဆိုရင်ချင်းသိညာရတရေတွေကိုနှက်ဆိုပြီးကိုးကွယ်နေကြတယ်နွားတက်ပြီးရစ်ပူစော်နေကြတယ်ဆရာကြီးပြောတယ်လို့ဆိုရင်ဒီလိုမကျွေးနိုင်ရင်တော့ရွာထဲဝင်ပြီးဒုက္ခပေးမှာပဲလူတွေကိုကောင်းအောင်မကောင်းအောင်လှုပ်ပေးတာဆွဲလန်းယုံကြည်မှုပဲယုံကြည်မှုကောင်းရင်ကောင်းတဲ့နေရာရောက်စေပြီးမကောင်းရင်တော့မကောင်းတဲ့နေရာရောက်ကြရတာပဲအဲ့ဒီအချိန်ကြရင်တော့ဘသူမှဝင်ကယ်ပေးလို့မရတော့ဘူးလို့ဥပန်ကောင်ကပြောလိုက်တယ်ညီမောင်လည်းဥပန်ကောင်နေအိမ်မှာတပတ်ခန့်ကြာအောင်နေရပါတယ်အဲ့လိုနေလာတဲ့အချိန်မှာဥပန်ကောင်ကြွေးတာစားပြီးဥပန်ကောင်ခိုင်းသမျှအလုပ်တွေကိုမငြင်းမညူလှုပ်ပေးရတယ်ဥပန်ကောင်ကကုန်းအမြဲဝါနေသူဖြစ်တယ်။ထမင်းစားချိန်ကလွဲပြီးဗစက်ထဲမှာကုန်းထည့်ပြီးဝါနေသူဖြစ်တယ်။ကုန်းတရားညက်သွားပါကနောက်တရားရပြီးဗစက်ထဲကိုထည့်ပြီးထက်ဝါတယ်။၎င်းအိမ်သူနီမောင်ရောက်လာပြီးနောက်တနေ့မှာတော့သူ့ဝါပြီးကုန်းဘတ်တွေကိုထွေးမပစ်ပဲနီမောင်ပေးလိုက်တယ်။နီမောင်မင်းကုန်းစားတတ်လားမစားတတ်ဘူးဆရာကြီးမစားတတ်ပေမဲ့ငါပေးတဲ့ကုန်းရောင်ဗစက်ထဲမှာဝါပြီးညက်သွားရင်မြို့သားချလိုက်လို့ပြောပြီးတစ်ဆက်ထဲမှာကုန်းဘတ်တွေကိုထွေးပြီးပြီးလိုက်တယ်။နီမောင်ကကုန်းကြိုက်သူမဟုတ်တာကြောင့်ပထမတော့မစားခြင်းမို့။ဒါပေမဲ့ဆရာကြီးပြီးသမျှယူကကျွေးသမျှစားမယ်လို့ဆုံးဖြတ်ထားတာကြောင့်ပြီးသမျှကုန်းဘတ်တွေကိုယူပြီးတစ်ဆက်ထဲထည့်ွားကညက်သွားပါကမြို့ချပစ်လိုက်တယ်။အဲ့ဒါတွေမကသေးပါဘူး။ထမင်းစားရင်လည်းဆရာကြီးကအရင်စားပြီးတဝက်ချန်ထားတယ်။အဲ့ဒီထမင်းချန်ဟင်းချန်တွေကိုနီမောင်ကျွေးတယ်ရီတောင်းရင်လဲတဝက်ချန်ထားပြီးနီမောင်ကိုပေးလိုက်တယ်။နီမောင်ကလည်းဆရာကြီးပေးသမျှကျွေးသမျှကိုအားလုံးစားတော့လေတယ်။စိတ်ထဲမှာတော့ဆရာကြီးကအခုချိန်ထိတော့ငါ့ကိုဘာပညာမှတင်မပေးသေးဘူး။ငါတို့ရွာရောက်မှပဲတင်ပေးမယ်နဲ့ထင်ပါရဲ့။အဲ့လိုတွေးမိလေတယ်။တလားခန့်ကြတော့ဆရာကြီးဥပန်ကောင်ကသူ့ကိုခေါ်ပြောတယ်။နီမောင်အခုချိန်ထိပညာတင်မပေးသေးလို့စိတ်ထဲမှာတမျိုးထင်နေတယ်မဟုတ်လား။ဒီလူတော့လည်းမဟုတ်ပါဘူးဆရာကြီးရဲ့အမှန်အတိုင်းသာပြောပါကွယ်ငါကမင်းဆရောက်ကလေးကငါပညာတွေပြီးနေခဲ့တာမင်းမှမသိပဲဟိုအဲ့ဒီစကားကြောင့်များစွာအံ့ဩသွားလေတယ်ကျွန်တော်ပညာတွေသင်ပေးခဲ့တယ်ဟုတ်လားဆရာကြီး
စီအီးကသဘောကျတဲ့အမှုရာနဲ့ပြုံးပြီးတော့ကောင်းငင်ပြတယ်။ငါမေးပြရစေုံ။မင်းဟာပညာသင်တယ်ဆိုတာကျောင်းမှာသင်တယ်လို့ကာကြီးခဝေရေးပြပြီးသင်မှပညာသင်တယ်လို့ထင်နေရော့သလား။ညီမောင်ကဘာပြန်ပြောရမှန်းမသိတာကြောင့်မျက်လုံးအပြူးသားနဲ့ကြည့်နေတယ်။ငါတို့သင်ပေးတဲ့ပညာဆိုတာကျောင်းစာသင်တယ်လို့သင်ရတာမျိုးမဟုတ်ဘူးကွ။ဒါပြီးမှဒါသင်ရတာမျိုးလည်းမဟုတ်ဘူး။ပြီးတဲ့စရာသိပေမဲ့သင်နေတဲ့တပြည့်ကသိချင်မှသိတာမျိုးကွ။ဆရာကြီးကသာသင်ပေးခဲ့ပေမဲ့ကျွန်တော်စိတ်ထဲမှာတော့ဘာမှမတက်သေးဘူးထင်တာပဲ။ကျွန်တော်ဘာမှလည်းမသိသေးပါဘူး။ညီမောင်ကအမှန်အတိုင်းဖွင့်ပြောလိုက်တယ်။အဲ့ဒီစကားကြတော့ဆရာကြီးဥပန်ကောင်ကသဘောကျစွာပြုံးလိုက်တယ်။ပညာသင်တယ်ဆိုတာမင်းသိဖို့မလိုဘူး။စိတ်ထဲမှာသိနေဖို့ပဲအရေးကြီးတယ်။အကြီးကျုံလာတဲ့အခါဘာဖြစ်နေတယ်ဘလို့လုံးရမယ်ဆိုတာမင်းစိတ်ထဲကအလိုလိုသိလာပါလိမ့်မယ်။ညီမောင်ကဘာမှပြန်မပြောတော့ပါဘူး။ကဲကဲပြင်စရာရှိတာတွေအစင်သင့်ပြင်ထားတော့တစ်ရက်နှစ်ရက်ကြာရင်ငါတို့ခီးထွက်ကြမယ်။ဟုတ်ကဲ့ဆရာကြီးမကြခင်မိမိနေရက်ကိုပြန်ရတော့မယ်ဆိုတာကြောင့်ညီမောင်စိတ်ထဲမှာဝမ်းသာသွားမိလေတယ်။ရိုးနေမှာရှိတဲ့ဆရာကြီးဥပန်ကောင်းအိမ်မှာတလားကြော်ခန့်အချိန်ကြာအောင်နေကြပြီးနောက်ရှင်းတောင်တန်းဒီဘက်ကိုပြန်ခဲ့ကြတယ်။ရိုးနေကမင်းတက်ဘက်ကိုရောက်အောင်ကားကြုံစီးပြီးပြန်ကြကအဆင်ပြေလာတယ်။မင်းတက်ရောက်ပြီး၎င်းတို့နေရာကိုရောက်တဲ့အခါရှည်ချင်းခရီးကိုပဲအားကိုပြီးတော့ပြန်ကြရတယ်။ဆရာကြီးဥပန်ကောင်းစီမှာတောင်ဝိတစ်ချောင်းနဲ့လွယ်အိတ်ကြီးတစ်လုံးပဲပါတယ်။ညီမကတော့၎င်းမှာပါလာတဲ့လွယ်အိတ်တစ်လုံးပဲပြန်ပါလာတယ်။နှစ်ယောက်သားရှည်ချင်းခရီးနဲ့ပြန်ခဲ့ကြရတောင်ကြီးမှာရှိတဲ့ရွာတရွာနဲ့မနီးမဝေးရောက်တဲ့အခါမှာတော့ကွင်းဆက်မှာတွေ့တဲ့ညောင်ပင်းတပင်အောင်မှာနှစ်ယောက်သားဝင်လာရင်အသင့်ပါလာတဲ့ရင်နဲ့အစာတောက်တွေကိုစားတောက်နေကြတော့ထူးခြားတဲ့မြင်ကွင်းတစ်ခုကိုမြင်လိုက်ကြရတယ်။တခြားတော့မဟုတ်ပါဘူး။ရွာရှိတဲ့ဘက်မှာလူတချို့ထွက်လာကြတာဖြစ်တယ်။ရိုးရိုးထွက်လာတာတော့မဟုတ်ပါဘူး။တုတ်တန်ကိုအတုပချဖို့အတွက်ထွက်လာကြခြင်းဖြစ်တယ်။ရှေ့ဆုံးမှာကရော့ဝဲရွက်တဲ့မိန်းမကနေပြီးနောက်မှကြီးစီထူတဲ့သူနှစ်ယောက်နေတယ်ကြီးစီကိုရှေ့တယောက်နောက်တယောက်ဝလုံးပြင်ရှို့ထမ်းပြီးတော့နောက်ကလူကကြီးစီလက်ခံနဲ့အဆက်မပြတ်ထူနေတယ်ဥပန်ကောင်ကသဘောကျစွာတစ်ချက်ပြုံးလိုက်တယ်ဒါဖြင့်ခေါင်းထဲကမသားယောက်ျားလားမိန်းမလားမိန်းကလေးဆရာကြီးအသက်ငယ်ငယ်ပဲရှိသေးတယ်ပိုးထီခံရတာမင်းကဘာမှမတတ်သေးဘူးပြောတယ်ဒါတွေကိုဘလို့သိနေတာလဲကျွန်တော်လည်းမသိဘူးဆရာကြီးအရင်ကတော့ဒီလိုမျိုးမသိပါဘူးအခုမှအတန်ကြာယုံနဲ့အချိန်အနည်းငုံနဲ့ဘာဖြစ်နေလဲဆိုတာကိုသိနေတာဥပန်ကောင်ကခေါင်းငိမ့်ပြလိုက်ပြီးကဲဒါဖြင့်မင်းပညာနဲ့ထက်ကြည့်ပါအောင်အဲ့လိုပြောပြန်ရာညီမောင်ကမျက်စိမှိတ်ကထမ်းလာတဲ့အခေါင်းရှိရာကိုအာယုံပြုတ်ကြည့်လိုက်တယ်ထူးဆန်းတာခေါင်းထဲမှာပါလာတဲ့မိန်ကလေးကမသိသေးဘူးဘလို့ကြောင့်လဲသူ့အနာမှာသူ့ဝိညာဉ်ရှိနေသေးတယ်လူတယောက်တည်သွားပြီးရင်ခုနှစ်ရက်မပြည့်မချင်းဝိညာဉ်ဟာအနာမှာရှိနေတာပဲဘာဆန်းလဲအခုဟာဝိညာဉ်ဟာသူ့ကိုယ်ခန္ဓာနဲ့ပြန်ဝင်ခြင်းနေပေမဲ့ခြေကျိုးလက်ကျိုးတွေတုတ်ထားတော့ဝင်မရဘူးဖြစ်နေတာဒီလိုဖြစ်လဲမင်းပြောတာမှန်မှန်သိရအောင်သူတို့နောက်လိုက်သွားပြီးကြည့်ကြတာပေါ့ကံထိုက်တော့လေကြေရတာပေါ့အဲ့လိုပြောပြီးနှစ်ယောက်သားမတာချတဲ့သူတွေနောက်ကနေလိုက်သွားကြတယ်အလောင်းမြေမြုပ်တဲ့တုတ်တမ်းမှာညောင်ပင်ကြီးနဲ့မဝေးလာပါဘူးတောဆက်နေရာမှာဖြစ်တယ်အဲ့ဒီနေရာရောက်တော့အခောင်းဝန်ချာကမြေချင်းတူကြတယ်ငိုတန်နေရပုံမိုဆူညံလာပါတော့တယ်ခေါင်းအဖုံးဖွင့်လိုက်တဲ့အခါ15နှစ်16နှစ်သားရှိသေးတဲ့မင်းကလေးအလောင်းကိုတွေ့ရတယ်မင်းပြောတာမှန်သွားပြီမွေကြိုက်ခံရလို့တည်တာဟုတ်မဟုတ်မင်းမြန်ကြည့်ပါအောင်အဲ့လိုပြောလိုက်တာကြောင့်ညီမောင်ကအနီးနားမှာရှိတဲ့မိမိုက်တယောက်ကိုမေးလိုက်တယ်ဘလို့ဖြစ်ပြီးတည်တာလဲပိုးထီခံရတာပါငါတူရဲ့ဘယ်နှရက်ရှိပြီလဲဒီကနေ့ဆို3ရက်ပြည့်ပြီပေါ့ထီတဲ့နေ့ကလေးကတည်တာပါပဲအဲ့လိုပြောနေတော့မြေချင်းတူပြီးသွားတာကြောင့်ခေါင်းကိုမြေချင်းနဲ့ချဖို့ပြင်နေကြတော့ဥပန်ကောင်ကတူးတူးလေးပြောလိုက်တယ်ကြုံကြိုက်တော့လူအသက်တစ်ချောင်းဆိုတာကဲကောင်းပါလေမင်းလောက်နိုင်ပါလေလောက်ပေးလိုက်ပါအဲ့လိုပြောပြီးမနီးမဝင်းမှသွားထိုင်နေလိုက်တယ်ဥပန်ကောင်အပြင်ထွက်သွားရခြင်းမှာအကြောင်းမေးတော့မဟုတ်ပါဘူးတိုးနေဒီမှာအတုပချရင်တုတ်တံမှာရှိနေကြတဲ့မကောင်းဆိုးဝါးတွေကဝိုင်းအောင်ရောက်လာပြီးတော့တည်သူဝိညာဉ်ကိုနှောက်ရှက်လေးရှိကြတာကြောင့်တချို့ဝိညာဉ်တွေမှာအနာပြန်ကပ်ခွင့်မရကြတော့ပါဘူးဥပန်ကောင်ကအပြင်ထွက်ပြီးမကောင်းဆိုးဝါးတွေအဲ့ဒီနေရာမလာနိုင်ကြစေဖို့ရှင်းလင်းပေးလိုက်ခြင်းဖြစ်ပါတယ်
ခေါင်းအဖုံးကိုဖွင့်လိုက်တော့နီမောင်ကအနားကပ်သွားပြီးကာယကံရှင်မျိုးပြောလိုက်တယ်မင်းကလေးကအသက်ရှိနေပါသေးတယ်ဟင်ဟုတ်ဟုတ်ရဲ့လားကေနိုင်ကေပြီးပါဆရာလေးရေဝိုင်းဝန်းပြီးတော့တောင်းပန်ကြတယ်နီမောင်ကအလောင်းကိုအပြင်ထုတ်ပြီးချီကျူးလက်ကျူးတုတ်ထားတာတွေကိုဖြတ်ခိုင်းလိုက်တယ်ပြီးမှကာယကံရှင်မျိုးမလန်းမကန်းနေရစီဆုတ်ခိုင်းတာကြောင့်ဆုတ်ပေးကြတယ်နီမောင်ကမျက်စိမိတ်ပြီးမိမိဖခင်တင်ကြားပေးခဲ့တဲ့ဂါထာမန္တန်တွေကိုရွတ်ဖတ်လိုက်တယ်မျက်စိမှိတ်ကြည့်တော့အလောင်းနှဘေးနားမှာရောက်နေတဲ့ဝိညာဉ်ပုံရိပ်ကိုခက်ရီးရီးတွေ့ရတယ်ခြေရင်းဘက်ကိုသွားပါရှီဖွာချင်းအရင်ထိလိုက်ဝိညာဉ်ကသူ့ပြောတဲ့အတိုင်းခြေထောက်ချင်းထိလိုက်တယ်ပြီးရင်လက်ချင်းထိလိုက်ဝိညာဉ်ကလက်ချင်းထိလိုက်ပြန်တယ်ဦးခေါင်းတဲ့တဲ့နေရာကိုမှန်ပြီးလှဲချလိုက်အဲ့လိုပြောလိုက်ရာဝိညာဉ်ကလှဲချလိုက်တဲ့အခါမှာတော့ခန္ဓာကိုယ်နဲ့တသားရဲဖြစ်သွားပြီးတော့ပြောင်းသွားပါတော့တယ်။အဲ့ဒီကိစ္စပြီးမှအစိတ်ချခြင်းကိုဆက်လုပ်ရတယ်။မိန်းကလေးအောင်မွေထီးတဲ့အချိန်နေ့ရက်ကိုမေးကြည့်ပြန်ရာတနင်္လာနေ့ညနေပိုင်းတောရဲမှအပြန်မွေထီးခံရကြောင်းသိရတယ်။အဲ့ဒီအချိန်အခါထိပါကမွေပတုံနှစ်ဆက်တဲ့မွေပဲဖြစ်တယ်။တနင်္လာနေ့ထိတာကြောင့်မွေစိတ်ကဒူးစင်နေရာ၌ပဲရှိနေတယ်။ဒါကြောင့်အဲ့ဒီနေ့မှာရွတ်ဆိုအားမဲ့ဂါထာမန္တန်ကို38ခေါက်ရွတ်ဆိုပြီးအစိတ်ရှိတဲ့နေရာကိုလက်နဲ့တတ်ချပြီးလိုက်တယ်။ဂါထာကိုရွတ်ဆိုပြီးတဲ့အခါအနောက်အရက်ကိုမျက်နှာမူပြီးအစိတ်ကိုတတ်ချလိုက်တယ်။မူစိတ်တွေကုန်စင်သွားပြီးခဏကြာတဲ့အခါမှာတော့မိန်းကလေးမှာမျက်လုံးပြန်ပွင့်လာတာတတိရလာပါတော့တယ်။အဲ့ဒီအခါမှာမကောင်းဆိုးဝါးတွေဝင်ရောက်နှောက်ချက်ခြင်းမပြုဖို့ပိတ်ချီနဲ့ပြုတ်လောက်ထားတဲ့လက်ခွေကျိုးလေပင်မှာဆုတ်ပေးလိုက်ပြီးနောက်ကာယကံရှင်နေမှာဝမ်းသာတာကြောင့်ငိုကြပြန်တယ်။ဂျေဇူးကြည့်လိုက်တာဆရာလေးရေကျမသမီးလေးမလေးအမိပြီးတဲ့အသက်မရှိတော့ပါဘူး။ဆရာလေးပြီးတဲ့အသက်ပဲရှိပါတော့တယ်။အဲ့လိုပြောဆိုကထိုင်ကြောကြပြန်တာကြောင့်ညီမောင်မှာမျက်နှာမထားတတ်အောင်ဖြစ်ရပြန်တယ်။ထိုလူများကကျွေးမွေးပြုစုလိုတာကြောင့်၎င်းတို့ရွာကိုအတန်တန်ခေါ်တော့လေအချိန်မရတော့တာကြောင့်ညင်းပေကရှေ့ကိုခရီးဆက်ခဲ့ကြတယ်။နီမောင်မင်းပြောတော့ဘာပညာမှမတတ်သေးဘူးဆိုအခုတော့လေတည်ပြီးသားလူတို့အသက်ပြန့်ရှင်လာအောင်ကုပေးနေပါလား။ကျွန်တော်မှားခဲ့ပါတယ်။ပထမတော့ဆရာကြီးကကျွန်တော်ကိုဘာပညာမှသင်မပေးဘူးလို့ထင်နေမိတာ။အခုမှနေရင်ထိုင်ရင်နဲ့ကျွန်တော်ကိုပညာသင်ပေးခဲ့တယ်ဆိုတာသဘောပေါက်ပါတော့တယ်။ထားပါတော့ငွေစိတ်ချတဲ့ပညာမင်းဖေတင်ပေးခဲ့ရလားဟုတ်ပါတယ်အဖေတင်ပေးခဲ့ရပါမင်းကအတော်ခီးပေါက်နေမှာကိုတနည်းကြရင်ဒီပညာတွေနဲ့လူတွေရဲ့အသက်ကိုကယ်နိုင်တော့မှာပါအဲ့လိုမှတ်ချက်ပေးလိုက်တယ်ဒါကလေဆရာကြီးတို့ရဲ့ဂျေဇူးကြောင့်ပါအဲ့လိုပြောရင်းနဲ့ခရီးဆက်ခဲ့ကြရာကဝေမြောင်ရွာကိုပြန်မရောက်မီလမ်းခရီးတစ်ထောက်မှာရွာတစ်ရွာမှာဝင်ရောက်နာကြလေတယ်နှစ်ယောက်သားရွာလူကြီးစီမှာခွန်တောင်းပြီးအဲ့ဒီအိမ်မှာပဲတညတဲခုံကိုပြင်ကြတယ်။သူတို့နှစ်ယောက်ရောက်သွားတဲ့အချိန်ကညနေပိုင်းအချိန်ပဲဖြစ်တယ်။အဲ့ဒီအချိန်မှာရွာလူကြီးကအလုရှုံနေတယ်။ခမည်းတော်ရောက်လာပေမဲ့ဧမခံနိုင်သေးဘူးဗျာ။ရွာထဲမှာကိစ္စပေါ်နေလို့သွားရအောင်မယ်။ဘလို့ကိစ္စမျိုးလဲဗျ။ကျုပ်တို့လည်းတင်းကြိုင်းမှာမှန်မှန်ကန်ကန်ရစ်ပူစောတာပါပဲဗျာ။ဒါနဲ့တောင်အခုတင်းကြိုင်းဆောင်နေကြီးကရွာထဲကလူတယောက်ကိုဝင်ပူပြီးအစာအတော့တွေလာတောင်းနေပြန်နေအဲ့ဒါသွားကြည့်ရအောင်မေသူပြောတဲ့အတိုင်းမလုပ်ဘင်းတရွာလုံးတက်ပစ်မယ်လို့ပြောနေတယ်ဒီလိုဖြင့်ကျွန်တော်တို့လည်းလိုက်ခဲ့ပြရစေစိတ်ဝင်စားလို့ပါနီမောင်ကဝင်ပြောလိုက်တယ်လိုက်ချင်တပဆိုရင်လည်းလိုက်ခဲ့ကြပေါ့အဲ့လိုခေါ်တာကြောင့်နှစ်ယောက်သားရွာလူချင်းနဲ့အတူလိုက်သွားကြတယ်ရွာစွန်တနေရာရောက်တော့တဲတလုံးရှိမှလူများစွာရောက်နေကြပြီး၎င်းတို့ယူဆောင်လာတဲ့အစာအတော့တွေကိုမြထောက်နေရင်းနဲ့တကူလုံးတုံရင်နေတဲ့လူတယောက်ရှိကိုချပီးနေတယ်ချပီးသားဟင်းနေအသားချောက်တွေနဲ့တချို့အသားစိမ်း၅စိမ်းနေပါယူလာကြပြီးပီးကြလေတယ်အဲ့ဒီလူကလေလာပီးသမျှဟင်းနေအပြင်အသားစိမ်း၅စိမ်းနေပါအစိမ်းလိုက်စားတောက်နေတယ်စားပါတောက်ပါတင်းကြိုင်းဆောင်နိုင်ကြီးရဲ့ငါတို့ကိုလည်းဘွေးမယူပါနဲ့အနောက်ရှက်လည်းမပီးပါနဲ့တချို့ကအဲ့လိုတောင်းပန်ပြောဆိုနေကြတယ်အဲ့လိုပြောဆိုတာတော့မချီနဲ့တဲ့အမူအရာနဲ့မျက်ထောက်နေနဲ့ကြည့်လိုက်ပြီးတဟင်းဟင်းနဲ့အန်ကျိတ်နေသေးတယ်။အဲ့ဒီအခြေအနေကိုမြင်လိုက်ရတဲ့အခါဥပန်ကောင်ကနေမောင်းတိုးတိုးပြောလိုက်တယ်။သူတို့ထင်တယ်လို့
ตีนใหญ่สาวเนี่ยวินนี่ล่ะไม่ถูกตุ๊ดตันมานี่แหละมีผุบบลูอ่ะณอย่างสาวมีวินซ้านี่ล่ะบลูลงออกมาเลยเสียหิมะตีน้ําเลยเลยยัวตาเลยเสียมะเตียลาซ้านี่แหละมีผุบบลูซ้อมมาปีไล่มาป้อไอ้หลูเปียวกาอุบันกาวอ่ะตู้เลยแท้มาปาลาแหละซี้ยกถูโทอยู่ไล่เดหมอวินบลูยกถูเว้ผิดเดอุบันกาวอ่ะแม้หมုပ်ไปฉะไปไล่อ่ะ เนี่ยมาผักคะเนเปี่ยวตัวเลยคณะจ๋ารออหม่องยึดแท้มาแม้ๆตระหงตะกองโพ้ถั่วละเลยอหม่องเน้มาละก้องป่องยึดตระหงโหดวาเวเมียจังผิดเดไอ้หลูမျိုးหม่อวินบลูဝင်ลาล่ะเนี่ยตีนใหญ่ส่องแน่จีหลูပြောโซกาไล่ญาซ้าตองนี่ตูมายัดตันตัวเลยอถิตตะลั่นเนี่ยนอกกูแห่จีอถิตตะลั่นเนี่ยนอกกูแห่จีไล่เด มามาเย็นนี่แหละหม่อวินบลูป่องยิกกูเหม็นไล่แต่กาไถ่หลั่นจ้องยนต์ตัวเลยเนาะมาโจ้ฉะร่องเนี่ยบงกระเน้นี่อ๋อเนาะมาโจ้ฉะร่องเนี่ยแน่แช่ต้องแช่สิ้นกันไล่อ่ะซ้าตองนี่แหละอซ้าตองดิบะซักกะนี่เปลี่ยนอันกาหมอกจะตัวเลยเหรอเนี่ยนบี้มาชื่อนี่จ้าแหละยัวตูยัวตาเนี่ยก็เลยจ้องยนต์ไถ่หลั่นซวนเนี่ยนอกกูสุขขวาตัวจ้าแหละไอ้นี่เฉินนี่ยောက်တော့หม่อวินบลูป่องยิกกาก่วยเปี่ยวตัวกา อุบันกาวเนี่ยเทอซี้ยกตุลิอภิเนี่ยเปลี่ยนยောက်ลาเลยเหรอเอ๊ะอะเต็นจาเลอะคาหมอกเหยตาจะนี่เดยัวตามาตริเปลี่ยนวนลาเลยไอ้นี่อะคายัวหลูจีอะอนาตวาบิเมไลเดเมบาผิดตาเลบาจ่องอซาตอกดิตองซาดาเลงาไม่ติวงาตองซาดาหมอกูดาเพิ่นบดุซาดาเลไอ้นี่อะคาอุบันกาวอะอนาตวาบิยอเปียวปะไลเดตูซาดาหมอกูมีบ่บลูวนบิรอซาตวาดา ခမညာနတ်ဆရာလားနတ်ဆရာတော့မဟုတ်ပါဘူးခရီးသွားတယောက်ပါကျုပ်တို့အခုလိုဝင်ပြီးအကူကြီးပေးတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့လိုပြောဆိုကဥပံကောင်းတဲ့နေမောင်တို့နှစ်ယောက်အားလကောင်းနေအိမ်ကိုပြန်ခေါ်သွားပြီးကောင်းမွန်စွာဧကန်ကျူးမွေးလီတော်တယ်ကိုဝင်မြောင်ရွာသူရွာသားများအဖို့ကြားကြောက်သဖြင့်ရှင်ကြီးအာကိုမီယာရှင်ကြီးဟာကြားတဲ့ဆိုးတဲ့အဖြစ်မျိုးနဲ့ကြုံတွေ့ရလီတော်တယ် ပြောရရင်တော့နှာခေါင်းချပွေတွေ့တဲ့အဖြစ်မျိုးသားမကချပွေပါနှာခေါင်းထဲဝင်ွားတာကြောင့်မထွေးနိုင်မအံ့နိုင်ဖြစ်ရတဲ့အဖြစ်မျိုးနဲ့ကြုံကြရရတာပဲဖြစ်ပါတယ်။ထူရွာမှာဥတီပါဈေးကူပေးနေတော့ရောဂါဖြစ်သူအတော်ပဲနေပါပါတယ်။ဖြစ်ရင်လည်းဥတီပါကလက်ဆောင်ငွေကြေးရတာမရတာအပထားပြီးလာရောက်ကုသပေးတာကြောင့်အသက်ချမ်းသာရရသူအတော်များလေးတယ်။ ဒါပေမဲ့လည်းဥဒီပါ၎င်းတို့နဲ့ယုံကြည်ကိုးကွယ်မှုခြင်းမတူတာကတကြောင်တင်းငိမ့်ဆောင်နှံ့အားကိုယ်တိုင်ပူဇော်ပတာခြင်းမရှိတာကြောင့်သဘောမကျမနှစ်သက်ကြပါဘူး။တောတောင်နေအတွင်းမှာနေသူတွေအတွက်ကျန်းမာရေးကောင်းခြင်းထက်နတ်ပူဇော်ခြင်းကိုပုံမှုအလေးထားကဆောင်ရွက်လေးရှိကြတယ်။အဲဒါကြောင့်စေကူသားမှုကောင်းတော်လေရွာသူရွာသားတွေအပေါ်မှာစေတနာကောင်းတော်လေဥဒီပါကိုသဘောမကျကြခြင်းဖြစ်တာကြောင့် ကျွန်းနဲ့ညီနောင်ရွာမှာတံပချိုင်နဲ့ပညာပြိုင်စီတာဖြစ်ပေတယ်။မိုးကျူးကြတောင်ထိပ်မှာနှစ်ယောက်ပညာပြိုင်ကြရာမမျော်လင့်မဲဥတီပါတေဆုံးသွားခဲ့တာကြောင့်တံပချိုင်ကနှစ်ရွာစလုံးရဲ့နတ်ဆရာဖြစ်လာခဲ့လေတယ်။ရောက်စတော့မထူးကြပါဘူး။နောက်ပိုင်းမှာတော့နတ်ဆရာတံပချိုင်နှိပ်စက်မှုခံကြရတယ်။စီးကူပေးရင်တော့၎င်းရိုးရာကိစ္စတွေဆောင်ရွက်ပေးရင်တော့၎င်း နတ်တင်မြောက်ပေးခြင်းများပြုတ်ပေးရရင်တော့၎င်းထိုက်တန်တဲ့ငွေကြေးဒါမှမဟုတ်စားတောက်ခွေရတွေမပြတ်မကွက်ပို့ပေးရတယ်။သို့မဟုတ်ပါကကျွဲနွားစိတ်ဝက်တွေကိုပေးကြရတယ်။အဲ့လိုမပေးဘူးဆိုရင်အဲ့ဒီအိမ်မှာတစုံတစ်ခုဖြစ်ပြီးလူသေးပါတော့တယ်။အဲ့လိုမျိုးလူသေးရခြင်းမှာတခြားအကြောင်းကြောင့်သိရတာထက်တည်သက်ဘက်မကောင်းဆိုးဝါးများလာရောက်နှိပ်စက်တာကြောင့်သိရတာများတယ်။ရွာသူရွာသားတွေမှာ တအိမ်မီတအိမ်အဲ့လိုအသေးအပြောက်များလာကြတဲ့အခါနတ်ဆရာတမ်မချိုင်တောင်းသမျှမပေးဘဲမနေဝင်ကြတာကြောင့်မရှိရှိတာကိုပေးကြရတယ်။တချို့သူတွေမှာစီးရင်လာတာကြောင့်တောင်းသမျှမပေးနိုင်တာကြောင့်တရေတစ်ဖက်မကောင်းဆိုးဝါးတွေလာရောက်နှိပ်စက်မှာကြောက်ရွံ့တာကြောင့်တမီးပြိုရှင်အရာရာမျိုးတောင်ရှိလာပါတယ်။တရွာလုံးမှာဆရာထက်တစ်ဖက်လက်ဆောင်တဲဆိုတဲ့အတိုင်းနတ်ဆရာတမ်မချိုင်သားမကလကောင်းစီမှာတစ်ဖက်လုံန
ရွာလုံးကကြောက်ရွံ့နေကြရတယ်၎င်းတို့နှိပ်စက်သမျှကိုလည်းကြိတ်မိတ်ခံကြရတယ်တကယ်တော့တမချိုင်မှာ
စည်းပညာတက်ကြွနားလဲသူတယောက်တော့မဟုတ်ပါဘူး၎င်းတက်ကြွနာရစ်ပူဆိုတာပဲဖြစ်တယ်ရွာထဲမှာအကြောင်းတစ်ခုခုပေါ်လာရင်တခြားဘာမှမလုပ်ဘဲတရိတ်ဆန်မျိုးတက်ဖြတ်ပြီးတော့ရစ်ပူဆိုခိုင်းနေတယ်၎င်းယူဆမှာရွာရဲယောဂါဖြစ်ရခြင်းအကြောင်းရင်းမှာတင်းငိမ့်ဆောင်နှက်ကြီးမကြည်နှက်တာကြောင့်တပည့်လက်သားတွေကိုလှုပ်ပြီးနှောက်ရက်ခိုင်းလို့ဖြစ်တာဖြစ်တယ်လို့ယူဆကြတယ်အဲ့ဒါကြောင့်ဘာပဲဖြစ်ဖြစ်တင်းငိမ့်ဆောင်နှက်ကြီးနဲ့တပည့်လက်သားမကောင်းဆိုးဝါးတွေကျဉ်နှံ့အောင်ရစ်ပူဆိုပေးတာနဲ့ယောဂာများပျောက်စေပြီးတော့အနောက်အရှက်များကင်းစေတယ်လို့ယုံကြည်လက်ခံထားကြလေတယ်။အဲဒါကြောင့်ဘာပဲဖြစ်ဖြစ်ထိုအတိုင်းသာပြုလုပ်ဆောင်ရွက်ပေးတယ်။နင်တို့မိသားစုတွေယောဂာဖြစ်ရတာတခြားအကြောင်းကြောင့်မဟုတ်ဘူး။တင်းငိမ့်ဆောင်နှက်ကြီးမကျေနပ်လို့နှောက်ရှက်နေလို့ပဲယောဂာတွေပျောက်ချင်ရင်ရစ်ပူဆိုပေးရမယ်။နတ်ဆရာရဲ့အရင်တစ်ခါဖြစ်တော့လေနွားတကောင်နဲ့ရစ်ပူဆိုခဲ့ပြီးပါပြီ။အခုကြံနဲ့နွားတကောင်မှာရစ်ပူစော်ရမယ်ဆိုရင်တော့လုတ်ကန်စားတောက်เสียရှိတော့မယ်မထင်ဘူးဒီတော့အေးလေဒါကတော့နင်တို့သဘောပေါက်မလုတ်ချင်လဲရတယ်နေနိုင်တယ်ဒါပေမဲ့တင်းញိုင်းဆောင်နှက်ကြီးစိတ်ဆိုးလို့တစ်ခါခုလုတ်လာရင်တော့ငါတာဝန်မဟုတ်တော့ဘူးနော်အဲ့လိုပြောပြီးပြန်သွားရညအချိန်ရောက်လာတဲ့အခါတရေတပတ်တီရောက်လာပြီးခြောက်လှန်တာကြောင့်ထွက်ပြေးကြရတယ်အဲ့လိုဖြစ်ရင်တချို့လဲကြောက်လန့်ပြီးတော့အသက်တည်ကြရတယ်မတည်ပဲကြံနေရင်ဆက်မနေဝင်တော့တာကြောင့်ရှိတဲ့နွားကိုနတ်ဆရာလက်ကိုအကရစ်ပူစော်ခိုင်းရလေတယ်ထို့အခါနွားတတ်သမားဇာမုံတို့အတွက်ကတော့ပွဲကြီးပွဲကောင်းတွေ့ကြရလေတယ်ရွာထဲမှာနတ်ဆရာအာကိုနဲ့ဇာမုံတို့သုံးယောက်ကခေါင်းထောင်ထလာတယ်နတ်ဆရာကိုကြောက်ရွံ့တာကြောင့်၎င်းတို့နှိပ်စက်သမျှကိုကြိတ်မိတ်ခံကြရတယ်တနည်းတော့နေ့လယ်ပဲအချိန်အိမ်အောက်မှာညာလေးကြီးတယောက်တည်းဆန့်ဖွဲ့နေတော့ဇာမုံရောက်လာတယ်။ဇာမုံကညာလေးကြီးကိုပိုးပန်းနေသူဖြစ်ပြီးဥတီပါရှိစဉ်ကတော့အခုလိုရဲရဲတင်းတင်းလာဝန်းဖို့မဆိုထားနဲ့အနာတောင်မကတ်ဝင်ခဲ့ပါဘူး။ဥတီပါဇရက်ချင်းမတူတဲ့ဇာမုံတို့တတ်တိုက်ကိုအခေါ်ပြောတောင်မရှိခဲ့ပါဘူး။အခုအခါမှသာဥတီပါလည်းတည်သွားပြီးအကိုဖြစ်သူနီမောင်ကပါရောနယ်ပဲသွားနေတာကြောင့်ညာလေးကြီးတို့တားမိနှစ်ယောက်တည်းအိမ်မှာရှိနေတဲ့အချိန်ရောက်လာခြင်းဖြစ်တယ်။ညအချိန်မှာတော့စောထီးနဲ့ငမဲအောင်တို့နှစ်ယောက်အဖော်အဖြစ်လာနေပေးပေမယ့်ညအချိန်မှာတော့၎င်းတို့နှစ်ယောက်လည်းအလုတ်သွားကြရာညာလေးကြီးတို့တားမိနှစ်ယောက်ပဲရှိနေတယ်။ဒေါ်ကျင်စာကြီးကတော့နေမကောင်းတာကြောင့်အိမ်ပေါ်မှာပဲရှိနေပြီးညာလေးကြီးတယောက်တည်းဆန့်ဖွဲ့နေတော့ဇာမောင်ရောက်လာတာဖြစ်တယ်။နင်ဘာလာလောက်တာလဲ။ငါနင့်ကိုစကားပြောစရာရှိလို့လာခဲ့တာပါ။ဘာပြောမှလဲငါနင်ပြောတာအောင်နားထောင်ဖို့အချိန်မရှိဘူးနင်စကားပြောရလဲမောက်မာလိုက်တာငါ့ကိုအရင်လိုများမှတ်နေလို့လားဘလို့အချိန်နေမျိုးပဲဖြစ်ဖြစ်ဘသူမှအောက်ကျုံနေစရာမလိုဘူးနင်ပြန်ပြီတော့မပြန်နိုင်သေးဘူးငါပြောချင်တဲ့စကားပြောပြီးမှပြန်မယ်ငါပြောချင်တာတခြားမဟုတ်ဘူးငါနင့်ကိုသဘောကျတယ်နင်လက်ခံရင်တင့်တင့်တဲတဲတောင်းရန်ယူမယ်ဟာဒီအကြောင်းတွေကစိတ်ဝင်စားဘူးနင်ဘာနဲ့တောင်းတောင်းငါလည်းမခံဘူးနင်ကအရင်လေတန်အတိုင်းပါပဲလားကို့အခြေအနေကိုပြန်သတိထားမိရဲ့လားနင့်အဖေနဲ့ဆရာလည်းမရှိတော့ဘူးနင့်ကိုလည်းဘာမှအားကိုးရသေးတာမဟုတ်ဘူးငါပြောတာအောင်နားထောင်ရင်ကောင်းကောင်းနေရမယ်မြောက်လေးကြီးမျက်စောင်းတစ်ချက်ထိုးလိုက်တယ်နင်ကငါ့ကိုအထင်သေးနေတော့ပဲကိုငါကအရင်တော့လို့အခြေအနေမကောင်းတဲ့တူမဟုတ်တော့ဘူးငါတို့နဲ့ဆရာငါတို့တပည့်အဖြစ်မွေးပြီးတိရှိစောင့်ရှောက်ထားတော့အခုလူတစ်လုံးသူတစ်လုံးဖြစ်နေပြီဘာပဲဖြစ်ဖြစ်ငါနင့်ကိုလက်မခံနိုင်နင်တိတိချာချာစဉ်းစားပြီးမှပြောတော့အခုငါတို့ဆရာကြီးကသူ့တဘောမကြရင်ဘလို့လောက်တယ်ဆိုတာနင်မသိသေးဘူးလားငါ့အပေါ်မှာဒီလိုဆက်ဆံရင်သူ့တဘောကြမှာမဟုတ်ဘူးအဲ့လိုတဘောမကြရင်တခုခုလောက်လိမ့်မယ်ဘာပဲလောက်လို့ငါမကြောက်ဘူးနင်တို့မှာဘာမှအားကိုးစရာမရှိတော့တဲ့အခြေအနေမျိုးရောက်နေရတာဒီလိုပြောဝင်သေးတယ်နောက်တော့မှမျက်ရည်ဆက်လက်နဲ့ငါချက်တော့ဖက်ပြီးတောင်းမှန်ဖို့စိတ်မကူးနဲ့မကြခင်ငါအကြောင်းသိစီရမယ်။အဲ့လိုပြောဆိုချိန်မောင်းပြီးနောက်ဇာမောင်ကပြန်သွားလေတော့တယ်။ညနေဆောင်တော့ဇောထီးနဲ့ငမဲအောင်တို့နှစ်ယောက်ရောက်လာကြတယ်။အဲ့ဒီနှစ်ယောက်နီမောင်ပြန်မရောက်မချင်းညလေးကြီးတို့တားအမိကိုစောင့်ရှောက်ပေးနေကြခြင်းဖြစ်တယ်။သူတို့ရောက်လာတော့ညလေးကြီးဟာအကျိုးအကြောင်းပြောပြလိုက်ရာနှစ်ယောက်စလုံးဒေါသဖြစ်သွားကြတယ်။ဒီကောင်တွေကနောက်ရောက်လာတဲ့နတ်ဆရာကိုဖားရပြီးတော့ကိုရွာသားတွေပေါ်မှာနှိပ်စက်ချင်ကြတယ်ငါတို့ ਨੇ တွေ့လို့ရတော့ကွာမလွယ်ဘူးဟုတ်တယ်မြလေးကြီး
นี่เลยนี่ไงงารู้ไม่ใช่หรอตุยเอาลาเลยส่วนอ่ะตุยไม่คันเนี่ยเอ็งบอกแต่นี่ที่ลุยออกมาเลยโอ้เลยป้ามาเจ้าเนี่ยเสียไม่รู้งารู้เนี่ยเอาชีนี่ตั้งเนี่ยเนื้อตามีแม่ตัวมาส่งเอางารู้เศร้าเฉาเลยงาโก้ไม่ใช่เลยค่ะอ่ะคุณลุยลาวีเศร้าเฉาไปเนี่ยเนื้อเจ้าสู้เต็มมาเลยที่เจ้าสู้เลยงาไปร้องมาไม่มีอยู่ยาบาร์เลยฮะเก๋เก๋เอ็งบอกแต่ปีรอเนี่ยมีอยู่เจ้าสู้ไปแล้ว ไม่รู้เปล่าเลยแต่เจ้าเนี่ยเลยเลยเอ็งบอกเปลี่ยนแปลงตัวเลยเอาเท่ามาเลยจะน้อยสิช่วยชีวิตมีชีวิตเนี่ยจะไหวมาหรอลีกวยมูกวยชีเดียนยังตายในกายันทาวิโอลูนี่เอาต้องเอาเอ็งในเนี่ยคิดในชีวิตเอ็งยังเขียนบอกมาเกาอยู่เจ้าดีทุกทุกคิดท่าเจ้าลุยลุยทุยทุยเลยชีลาเลยสอดที่เนี่ยงั้นแม่เอาโนมา มีอะไรยี่สิบสิบปีหลุดทารีก็ยังบังอัตตาเจ้ามีเก่งงั้นชอบพอดีเนี่ยพักค้าอีกเขาซาตเอาใจสกับพี่เนี่ยจ้าเลยนี่อุบายเชิงจรอ่ะเปลี่ยนพม่าเนี่ยมีอะไรเอ๋อีทักกันเลยแต่พี่ปู่มีอะไรเนี่ยเนี่ยเป็นเจ้ายอดเด็กขามารอ่ะเปลี่ยนพักก้าชีดันชูจ้าเลยสอดที่เนี่ยงั้นไม่เอาโน่เนี่ยมาแล้วเนี่ยมีสงสีเลยด่าหลังเลี้ยงเนี่ย อาศัยลุงยาวาชีราเจ้าโตยงยันตัวรอเจ้ายงเสียไม่ใช่บ่าวป้าวันเจนจะไหวมารอเมาใหญ่เดียวพงโอนี่เลยแล้วเขาโมโพธาเลยมีผมมามียาวาเลยไอ้ยันตาลีชินีอาเจ้าเปลี่ยนพักกูเต็มยาวโลเมาหนีเลยเปลี่ยนพักมาชีดันโลโลจ้ายาราเจ้าเนี่ยตาเปลี่ยนพักกูช่างจีจ้าเลยพามาเราไม่ดูยาวาวเราจะขาจ้ายาเราไอ้เอามาชีธาเลยน้อยเดียว ก็น่ามันยิ่งพิลาจ้าเลยน่ามองแต่จะชูจูจะเช่เช่ปอลาราเจ้าน่าจะเจ๊ช่างจีโรมาโตสักการ์นี่ทว่าลาเลยแม่แม่แต่แดนนี่แล้วมีอะไรปัทมาโรลูดีลาโรเทมิจ้าเลยอ่ะตีอาชาจีโรมามะฮู้มันตีลายอะไรโตสักการ์นี่ทว่าลาเลยแม่แม่แต่แดนนี่อ่ะแต่ยังแต่แบบมะก้าวสัวเลยแบบพิจ้าเลยแต่ยังแต่แบบดีเทนี่ไปรู้รู้จักมีเจ้าแต่ละเจ้าแต่บ่าว แต่ยังแต่บัดนี้ด้วยพี่อาสาตียาสาเลยยุ่งทบีเรื่องนี้มาพิโอ้เลยงารู้มาพี่อาสาตียาสามาสู้ได้ด้วยมีอ๋อสู้ได้หรือล่ะฮึ่มงาเลยมีอ่ะพี่อาสามีอะไรเช่นไหนวันไหนตัวมีตั้งนานเนี่ยพี่จ๋าป๋อพี่นี่จีเซนกงยงไม่พัดเด็ดถ้าพี่พลูลงนี่เอ็งเนี่ยวันไหนออกมาตัวไม่ใช่พี่ไม่กว่าเอ็งรู้พี่สู้ได้ไหมล่ะในยาวตา สบายใจเด็กวัยรุ่นในช่างหัวอยู่ว่าเส้นเดียวสามีจ่าเลยอ้าวยิ่งเที่ยวในทัวร์เลยตีเอ็ดแบบเดียวเชิญซิโยโจวีเชิญเอ็งวัยรุ่นจ่าเลยเชิญซิโยกายันทาร์เลยว่าเลยจูบไปแต่เนื้อดูน้อยเลยน่ามองแต่เนื้อเจริญลาบ้าแต่ชาวไร่เสียงอะไรจูบชีทาร์เลยจ่าเลยยุ่งกันในจ่าเลยขนาดจ่ารู้มาเก่าสัวเลยอ่ะอินป่าวเองจริงจ่าเลยจ่าเลย ไอ้ขามาละก้าวหนูยังปองตระหนี่เตะเตะกวยกวยมีอะไรเลยเช่นนี้ยาวลายมาก้าวสัวเลยมาปองตระหนี่มีอยู่สิจ้าเลยตะโกนร้องอ้วยมีนี่พ้องอ้วนนี่บีปูเหล่าจีเรคณาโกรีที่เป็นตัวเนี่ยมีเนี่ยเยอะมากนี่ก้าวจีโกเต้กูตีก้าวจีเรียบีตะชูมาชีเรนละแต่ตัวเป็นสิจ้าเลยอ้วยเสียเลยตะโกนร้องพ้องอ้วนนี่ละเจ้า ยุติเยจีเมียวุ่นจะก้าวเนื้อตัวเลยยันหน้าปงตระหนี่อารมณ์ตัวจ้าบ่าวตีเอ็ดแต่เป็นยันหน้าพิจารณาเจ้าอเมียอาพิ่งปงตระหนี่เปียกขาอเมียอาพิ่งปงตระหนี่เปียกขาเจ้าเสียกังลาบาร์เลยมีลูกนี่สามแต่ยูทวันนี่ละจะชูจ้าเราเลยเจ้าเลยภาษาเปล่ากันนี่ตัวเนี่ยสวยเลยหัวทวันนี่จะชูจ้าเราเลย แต่เสียที่อาชีเลียเรชายาเอากูตัวลองจานี่เลยสอดที่เนี่ยไม่เอาหนัวว่ายินดูตีเอาตะช่างสีกันเลยเส้นเดียวเส้นเดียวสั่งในจารุมาเว่มาเก่าสัวเลยอ่ะไอ้น้าที่เจ้าลาจารีไอ้ริคายน่าจะเวลาเลยไม่สากันตะกงว่าแล้วเก่าเหนื่อยอยู่ลาเลยเก่าเด้อเข้าตลาดอยู่ ไอ้เนี่ยมันนี่มาวิ่งเรามาวงคะแนนพิชชาไล่เลยเราเลยไอ้ริอัตมาอัตโตเวนเจล่าไอ้ริอัตมาอัตโตเวนเจล่าราจ้าอ
ပေါ်တက်အိတ်နေကြတဲ့ဒေါ်ကျင်ဆိုင်နဲ့မြလေးတို့နိုးလာကြအပေါ်တက်မှာအိတ်နေကြတဲ့ဒေါ်ကျင်ဆိုင်နဲ့မြလေးတို့နိုးလာကြပြီးတော့ချောင်းကြည့်ကြတယ်အဲ့ဒီအတန်မှာအတော်ပင်ကျဲလို့အပေါ်တက်မှာအိတ်နေကြတဲ့ဒေါ်ကျင်ဆိုင်နဲ့မြလေးတို့နိုးလာကြတယ်အဲ့ဒီအချိန်မကောင်းဆိုးဝါးတရေတပတ်တွေအိမ်နာထီရောက်နေကြပြီဖြစ်တာကြောင့်ညလီညီနဲ့ဒေါ်ကျင်စာရီတို့နှစ်ယောက်စလုံးတရေတပတ်တွေကိုမြင်တွေ့လိုက်ကြရတယ်။သူတို့နှစ်ယောက်စလုံးအမျိုးသမီးများဖြစ်ပေမဲ့လည်းတရေတပတ်တွေကိုတော့မကြောက်ကြပါဘူး။အမေကျမတို့ချန်နေတရေတွေဝင်လာပြီ။ဟိုလူယုံမာလက်ချက်ဖြစ်မှာပေါ့ကွယ်။ကြောက်စရာမလိုပါဘူး။နင့်ဖေကိုအာယုံပြုပြီးသူတင်ပေးထားတဲ့ဖျားစာတရားစာတွေရွတ်ဆိုလိုက်ပါအဲ့ဒီလိုပြောတာကြောင့်ညလေးကြီးကမျက်စိမိတ်ကဖခင်ကိုရီမှန်းပြီးသူမရထားတဲ့ဖျားစာတရားစာတွေကိုရွတ်ဆိုနေလိုက်တယ်အဲ့ဒီလိုရွတ်ဆိုလိုက်တဲ့အခါခြံနှားထိရောက်လာတဲ့မကောင်းဆိုးဝါးတွေမှာတန့်သွားကြတယ်ခဏကြာတော့ခြံဘောက်ဝါးမှာဖြူဖြူတဒံလူတစ်ယောက်ဝင်လာတယ်မျက်နှာကိုသေးသေးကွဲကွဲမမြင်ရပေမဲ့လေညလေးကြီးစိတ်ထဲမှာတော့သူဖခင်ဥတီပါဖြစ်မယ်လို့ထင်လိုက်တယ်အဲ့ဒီဖြူဖြူတဒံဝင်လာတဲ့အခါခြံထဲအထိရောက်နေတဲ့မကောင်းဆိုးဝါးတွေမှာကြောက်လန့်တကြဖြစ်သွားကြတယ်အဲ့လိုရှိနေတော့နောက်မှရောက်လာတဲ့ဖြူဖြူတဒံက၎င်းလက်ထဲမှာပါလာတဲ့ဒုံးနဲ့လိုက်ရရာမကောင်းဆိုးဝါးတွေမှာကြောက်လန့်တကြထွက်ပြေးကြလေတော့တယ်နောက်ဆုံးတစ်ကောင်ကျန်နေရမြေပေါ်မှာရှိနေသေးတဲ့ခေါင်းတလောက်ကိုပြန်ယူသွားခိုင်းတာကြောင့်တရွတ်တိုက်ဆွဲယူကထွက်ပြေးသွားပါတော့တယ်အဲ့ဒီအခါမှာပဲအားလုံးဟာတက်ပြင်းချနိုင်လေတယ်ခြံထဲရောက်နေတဲ့ဖြူဖြူတဒံအပေါ်တစ်ချက်မော်ကြည့်လိုက်တော့တားမီနှစ်ယောက်စလုံးဗဇက်ဟောင်းသားဖြစ်သွားကြတယ်တခြားမဟုတ်ပါဘူးဦးဒီပါပင်ဖြစ်တော့ကြောင့်ဖြစ်ပါတယ်အဖေပါလားဟုတ်တယ်သူတမလွန်ဘဝရောက်နေတာတော့ငါတို့စောင့်ရှောက်ပင်းနေတော့မယ်ဒေါ်ကျင်စာကြီးကပြောရင်းနဲ့ပါဖို့စည်းကြလာတဲ့မျက်ရည်တွေကိုလက်နဲ့တုပ်ဖယ်ပြလိုက်လေတယ်။မြောက်လေးကြီးကလည်းငိုနေလေတယ်။တားမီနေရအပေါ်မှကြည့်နေတော့မှပဲဖြူဖြူတဒံဟာအဲ့ဒီနေရာကနေအပြင်ဘက်ကိုပြန်ထွက်သွားလေတော့တယ်။နောက်တော့တပြေးပြေးနဲ့ဝေဝါးပျောက်ကွယ်သွားပါတော့တယ်။အဲ့ဒီအခါမှဇောထီးနဲ့ငမဲအောင်တို့နှစ်ယောက်လည်းစိတ်သက်သာရရသွားကြတာကြောင့်အတီးတီးတက်ပြင်းချနိုင်ကြပါတော့တယ်။နောက်ရက်အနေငယ်ကြတဲ့အခါနီမောင်နဲ့ဆရာကြီးဥပန်ကောင်းတို့ကဝေမြောင်ရွာကိုပြန်ရောက်လာကြလေတယ်။နီမောင်ပြန်ရောက်လာတာကြောင့်ဒေါ်ကျင်စာကြီးတို့တားမီကတော့ဝမ်းသာသွားကြပါတယ်။အကူပြန်ရောက်လာတာကျမတို့တိတ်ပြီးဝမ်းသာတာပဲ။အကူမရှိခင်ကလေကျမတို့အိမ်မှာမကောင်းဆိုးဝါးတွေလာနှောက်ချက်တာခံရသေးတယ်။ဟင်ဟုတ်လား။ဒါမဲ့အဖေရောက်လာပြီးရှင်းပြသွားပါတယ်။အဖေကတမလွန်ဘဝရောက်နေရတော့ကျမတို့စောင့်ရှောက်ပြီးနေတော့မယ်။အဲ့ဒီစကားကြတော့နီမောင်လည်းစိတ်မကောင်းဖြစ်ရလေတယ်။နောက်ထပ်ဘာတွေထူးသေးလဲ။မမြဝင်သူကတော့မကြာခဏလာပြီးသတင်းပေးပါတယ်။အစားအသောက်တွေလည်းလာဖို့ပေးတယ်။အကူပြန်ရောက်တာသိရင်တော့သူလည်းဝမ်းသာမှာပဲ။ငါမေးတာအဲ့ဒါမဟုတ်ဘူး။ရွာထဲမှာဘာတွေထူးတယ်လဲလို့မေးတာ။သတင်းကြားရတာတော့အချိန်ကြီးကသိမကောင်းဘူးတဲ့။နတ်ဆရာတခုခုဖြစ်ရင်သေးမကူပဲကျွဲနွားတွေတက်ပြီးရစ်ပူစောခိုင်းတော့တရွာလုံးခိုင်းเสียကျွဲနွားမရှိသလောက်ဖြစ်နေပြီကြားရတာစိတ်မကောင်းเสียပဲနင်းဆရာကြီးကိုအက်ခံကျွေးမွေးထားနဲ့ငါရွာထဲသွားလိုက်အောင်မယ်ဒီဆရာကြီးကဘယ်သူလဲဟင်အဲ့ဒါအဖေကိုပညာသင်ပေးခဲ့တဲ့ဆရာကြီးပဲငါတို့ကိုအကူအညီပေးဖို့တကူတကလိုက်လာတာကောင်းကောင်းမွန်မွန်ဧဝတ်ပြုနော်စိတ်ချပါအကူရဲ့သွားမှသာသွားပါမမမြဝင်းသူကိုလည်းပြန်ရောက်ကြောင်းဝင်ပြောလိုက်အောင်နော်သူကစိတ်ပူပြီးတမီးနဲ့မင်းနေတာနီမောင်ခေါင်းငိမ့်ပြပြီးရွာထဲကိုထွက်လာလေတယ်။ဦးတီချက်ကလည်းရွာလူကြီးဇမုံထန်အိမ်ကိုပဲဖြစ်ပါတယ်။သူရောက်သွားတော့ဇမုံထန်နဲ့မြဝင်းသူတို့ကဝမ်းသာသွားဟန်ရှိကြတယ်။နီမောင်မင်းပြန်ရောက်လာပြီလား။လာဟိ။အဲ့လိုခေါ်တာကြောင့်ကုတ်ပစ်ပေါ်ဝင်ထိုင်လိုက်တယ်။မင်းရောနယ်ဘက်သွားတဲ့ရွယ်ချက်ကအောင်မြင်ခဲ့ရဲ့လား။အောင်မြင်ပါတယ်ဦးကြီး။ဆရာကြီးပါတပါးလေးပါလာခဲ့တယ်။ဟာဟန်ကြတာပေါ့ဒီမှာတော့အချိန်လေးတိတ်မဟန်ဘူးဘလို့ဖြစ်နေလို့လဲဦးကြီးရဲ့ဇမုံထံကစေးတံပွားရင်လည်းရွာထဲမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုပြောပြလိုက်တယ်အထူးသဖြင့်
နတ်ဆရာနှိပ်စက်တဲ့အကြောင်းစမုံးထံပြောပြလိုက်တယ်အခုမှရွာသူရွာသားတွေလည်းဒုက္ခတွေ့နေကြတယ်သူ့သဘောမလိုက်ရင်တရေတပတ်တွေလွတ်ပြီးနှောက်ချက်တော့တာပဲတည်တဲ့လူတွေလည်းတည်တရွာလုံးလည်းစိစိညံ့ညံ့ကြည်တလောက်ဖြစ်နေပြီပြောရရင်တော့တရက်တစ်ခါနှစ်ရက်တစ်ခါလောက်ရစ်ပူစော်နေတော့ရွာထဲမှာခိုင်းစရာကြွဲနှွားတွေတောင်မရှိတလောက်ဖြစ်နေပြီကြားရတာစိတ်မကောင်းစရာပဲရစ်ပူစော်တာလားသူတို့စားကြင်လို့ချက်စားနေတာများလားငါလည်းမသိတော့ပါဘူးကွာဒါပေမဲ့ तू ကတရွာလုံးရဲ့နှက်စရာဖြစ်နေတော့သူ့သဘောစန့်ကျင်လို့လည်းမရဘူးအခုမှတရွာလုံးကတည်သွားတဲ့မင်းဖေကိုပြန်ပြီးတော့တန်းတားနေကြတယ်ဒါပေမဲ့အဖေကအသက်ပြန်မရှင်နိုင်တော့ပါဘူးအဖေမရှိတော့ပေမဲ့အဖေကိုစားကျွန်တော်ဆောင်ရွက်ပေးနိုင်ပါတယ်အဲ့ဒီစကားကြောင့်ဇမုံထံအမူအရာမှာတက်တက်ကြွကြွဖြစ်လာတယ်မင်းကဒီပညာတွေတက်ခဲ့ပြီလားနှီးမောင်ခေါင်းငိမ့်ပြတယ်ဒီလိုဖြင့်ဝမ်းသာစရာပေါ့တခြားလူတွေကိုအကူအညီမပေးခင်ငါအိမ်ကိုအရင်ကူညီပေးမှဖြစ်မယ်ဒီမှာဘလို့အနောက်ချက်တွေကြုံနေလို့လဲဦးကြီးရဲ့အဲ့ဒီအခါဇမုံထံအဖြစ်ပြက်တချို့အတူချုပ်ပြောပြလိုက်တယ်။တနေ့မှဇမုံထံနေကိုနတ်ဆရာတန်ပချိုင်ကျွန်းနဲ့ညီနောင်ရွာလူကြီးဦးစလုံးမောင်နဲ့၎င်းရဲ့သားဖြစ်သူထန်လုံတို့သုံးယောက်ရောက်လာကြတယ်။နတ်ဆရာဘာကိစ္စရှိလို့လဲ။ကျုပ်ရဲ့အကိုကသားရေးသမီးရေးကိစ္စပြောချင်လို့တဲ့။အဲ့လိုပြောလိုက်တဲ့အခါဦးစလုံးမောင်ကပြောလိုက်တယ်။ခမည်းနဲ့ကျုပ်နဲ့ပြောထားတဲ့သားရေးသမီးရေးကိစ္စဘယ်တော့လောက်ဆောင်ရွက်ကြမလဲလို့လာမေးတာပါဒီဘက်ကအစဉ်ပြေထုံးစံအရာမင်္ဂလာဆောင်ဖို့ကျုပ်အားလုံးတာဝန်ယူပါမယ်ကျုပ်သမီးရဲ့သဘောထားကိုမေးကြည့်တဲ့အခါ "तू ကလက်မခံနိုင်ဘူး"လို့ပြောပါတယ်အဲ့ဒါကြောင့်ကျုပ်တို့ပြောထားပေမဲ့ဖြစ်တော့မယ်မထင်ဘူး "तू ကကျုပ်သားကိုဘာကြောင့်ငင်းပယ်တာလဲ"ဒါကတော့မင်းကလေးသဘောဆန္ဒပဲဖြစ်လို့ကျုပ်တိတိချာချာမသိပါဘူးဒါပေမဲ့ကျုပ်တို့အရက်ဒေတာမှာမင်းကလေးတယောက်အရွယ်ရောက်လာတဲ့အခါမိဘစီစဉ်ပေးတဲ့သူကိုလက်ခံယူရတဲ့ဒလိထုံးစံရှိတာပဲ။ "तू ကဒါကိုမလိုက်နိုင်ဘူးလား"ဒလိထုံးစံရှိရတော့မှန်ပါတယ်။ဒါပေမဲ့အိမ်အောင်ပြုတ်လဲဆိုတာ"သူတို့ဘဝတစ်ချောင်းလုံးတက်ဆိုင်တာဆိုတော့သူတို့သဘောဆန္ဒအတိုင်းပဲရှိစေချင်ပါတယ်။အဲ့ဒါကြောင့်ခမည်းတော်ဘက်ကကန်းကန်းတာကိုလက်မခံနိုင်တော့ပါဘူး။အဲ့လိုသမုံထံအပီးအပြက်ပြောလိုက်တယ်။အဲ့ဒီစကားကိုကြားတော့ဦးစလုံးမောင်သားမကအနားမှာရှိနေတဲ့နတ်ဆရာတမချိုင်းမှာမျက်စိပြည့်မျက်နာပြတ်သွားကြပြီးဝင်ပြောလိုက်တယ်ခမည်းအနေနဲ့ဒီလိုယတိပြတ်ဆုံးဖြတ်တာမသိနေရဘူးထင်ပါတယ်ဘာကြောင့်လဲဆိုတော့ထန်တော်ကကျုပ်ရဲ့တူပဲကျုပ်ကနှစ်ရွာစလုံးရဲ့နတ်ဆရာဆိုတာကိုလည်းခမည်းမမေ့ပါနဲ့နတ်ဆရာရဲ့တူပဲဖြစ်ဖြစ်သားပဲဖြစ်ဖြစ်ကာယခံရှင်မင်းကလေးဆန္ဒမပါတဲ့ကိစ္စတော့ဇို့အတင်းမစီစဉ်ချင်ပါဘူးကောင်းပြီလေနောက်တော့မှသာကျုပ်ကိုလာပြီးတော့မတောင်းမှန်နဲ့အဲ့လိုပြောဆိုပြီးသုံးယောက်သားပြန်သွားကြလေတယ်အဲ့ဒီညာစပြီးတရေတပတ်တွေရောက်လာပြီးတော့ညာတိုင်းနှောက်ချက်တာတို့ထိတ်လန့်နေကြရတယ်အဲ့ဒီကလေးကတညာမှကောင်းကောင်းမအိပ်ဝင်တော့တာဒီနေ့ထိပါပဲလို့ဇမုံထံပြောပြလေတယ်အဲ့ဒီအကြောင်းတွေကိုနားထောင်ပြီးတဲ့အခါနီမောင်ကပြန်ပြောလိုက်တယ်ဒီအတွက်တော့ဘာမှစိတ်မပူပါနဲ့နောက်ချက်တည်ကင်းသွားအောင်ဒီကနေ့ညမှာပဲဆရာကြီးပါခေါ်လာပြီးတော့ကာကွယ်ဆောက်ရှောက်ပေးပါမယ်ဒီစကားကြားရတာဝမ်းသာလိုက်တာကွာအဲ့ဒီအချိန်မှာမြဝင်းသူကအစာအသောက်တွေလာချပေးရစမုံးထံကနေရာနေထသွားလေတယ်ညင်ပြန်ရောက်လာတာငါဖြင့်သိဝမ်းသာတာပဲအခုမှပဲငါတို့တရွာလုံးဒုက္ခရောက်နေကြရတယ်သူတို့နှိပ်စက်တောင်တရွာလုံးခတ်နေကြရတယ်ဦးချီးပြောပြလို့ငါသိပြီးပါပြီအားမစိတ်မပူပါနဲ့ငါတို့လာပြီးကကွယ်ဆောက်ရှောက်ပေးပါမယ်ဆရာကြီးလည်းပါလာပြီဆိုတော့တရွာလုံးရဲ့ဒုက္ခတွေကိုအကူအညီပေးရမယ်နင်ကအဲ့လောက်ပညာရရခဲ့ပြီလားဘာလဲနင်ကအခုထိငါ့ကိုအထင်သေးနေတော့မေးလားမဟုတ်ပါဘူးနီမောင်ရေနင်ကလေပြောလိုက်ငါ့ကိုစကနာထိုးဖို့ငါအလကားပြောတာပါဟာနင့်ပေါ်မှာဘယ်တော့မှပွေမြူခဲ့ပါဘူးငါမရှိတဲ့အချိန်မှာငါမိနေညီမလေးကိုကုညီစောင့်ရှောက်ပေးခဲ့တာလေးလေကြီးစူးတမရေနောက်ပြီးတော့နီမောင်ကစကားမဆက်ပဲရက်လိုက်တယ်နောက်ပြီးတော့ဘာဖြစ်လဲဆက်ပြောလေငါမရှိတော့ငါ့ကိုစိတ်ပူပေးတဲ့အတွက်လေငါဝမ်းသာပါလေညဝင်းသူကမျက်စောင်းတစ်ချက်ထိုးလိုက်တယ်အခုမှတည်တာလားဟုတ်တယ်ဒါတော့ငါညီမလေးပြောမှတည်ရတာဘယူမှမဆိုင်သေးဘူး
ဒီလိုတော့လည်းမဟုတ်ပါဘူးဟာငါမှလည်းတခြားဟာတွေနဲ့ရှုံနေလို့ပါနင့်ကိုဂယုမဆိုင်ချင်လို့တော့မဟုတ်ပါဘူးညဝင်းသူကအပြုံးနဲ့မျက်စောင်းထိုးလိုက်ပြန်နေမျက်နှာပေါ်မှာတော့ကျဉ်နှံ့မှုအပြုံးရိပ်ကလေးတွေရှက်ကနေတယ်နင့်ထန်လုံးကိုညှင်းလိုက်တာငါသိပ်ဝမ်းသာတယ်ဘာဖြစ်လို့လဲဒါမှငါတို့နှစ်ယောက်နီးစပ်မှုရှိအောင်ပြန်ပြီးတော့စ조사ရမှာလေဒီလိုရောစ조사ချင်သေးလို့လား조사ချင်တာပေါ့ဟာငါအနေကိုတကယ်ချစ်နေတာလေအလိုလူပြိုစကားပြောတာလေမြန်လာကြည့်လားအချိန်မရလို့မြန်မြန်ပြောထားရတာတော်ကြကိုတဲ့လက်ဦးတဲ့သူပေါ်လိုက်ခက်နေမှာစိုးလို့ငါကဒီလိုအပြောင်းလဲမြန်တဲ့သူမျိုးမှမဟုတ်တာလူအထင်သေးလိုက်တာနင့်ကိုစိတ်မချလို့မဟုတ်ပါဘူးငါဘက်ကစိတ်ချချင်လို့ပါကဲငါသဘောကတော့ပြောပြီးပြီနင့်သဘောကိုပဲပြောပြီးတော့တဖက်လူစီကဒီလိုသဘောမျိုးရှိတယ်ဆိုတာသိရပြီဆိုတော့စဉ်းစားပြရမှာပေါ့ထန်လုံးညင်းတယ်လို့မျိုးညင်းတာတော့မဟုတ်ပါဘူးနော်အဲ့လိုညင်းဖို့စိတ်ကူးထားရင်အချိန်ကုန်ခံပြီးတော့အခုလိုတော့အနားမှာလာထိုင်နေမှာမဟုတ်ဘူးအားလိုက်တာအလွန်ပဲအဲ့ဒီခါမှနေမောင်မှာသဘောပေါက်သွားတာမျက်နှာပေါ်မှာအပြုံးရိပ်တွေပေါ်လာပါတယ်သို့တော်လည်းညာဝင်းသူရဲ့မျက်စောင်းတံကိုတော့ခံလိုက်ရပါတယ်အဲ့ဒီမျက်စောင်းတစ်ချက်ကတော့သူ့အသေးထက်မှကပြေးတင်တယ်လို့မျိုးဖြစ်သွားပါတယ်ညဦးပိုင်းချိန်ရောက်တဲ့အခါနီမောင်နဲ့ဦးပန်ကောင်းတို့နဲ့သမုံထံနေအိမ်ကိုလှုပ်ဝက်စွာရောက်လာကြတယ်။ဒီညတော့ဖြင့်အပေါ်မှာစိတ်ချလက်ချတာအိတ်ချနေပြီးတော့ဒါသမျှအန်ဒီရီတွေကိုကျုပ်တို့နဲ့ရောက်ရှင်းပေးပါမယ်။ဂျေဆူးတင်လိုက်တာဆရာကြီးရဲ့အဲ့လိုပြောဆိုပြီးအိမ်အပေါ်ဓာတ်ကိုတက်သွားကြတယ်။ဒါပေမဲ့မအိပ်ရဲကြပဲအချီအနီဘလို့ရှိမယ်ဆိုတာကိုသိလိုတာကြောင့်စောင့်ကြည့်နေကြတယ်။နီမောင်နဲ့ဥပန်ကောင်းတို့နှစ်ယောက်ကလည်းညာဝင်းသူစီစဉ်ပေးထားတဲ့ပကားရည်နဲ့အစားအသောက်တွေစားရင်တောက်ရင်စကားပြောရင်နဲ့စောင့်နေကြတယ်။အရန်အတားတွေလှုပ်ထားမှလားဆရာကြီး။မလိုပါဘူးကွာ။အရန်အတားတွေလှုပ်ထားတော့သူတို့ဘယ်လာပါမလဲ။ငါကသူတို့ကိုလာစေချင်တာ။အဲ့လိုပြောဆိုနေတော့ညစ်ဥပန်ရောက်လာတဲ့အခါမှာတော့လာနေကြအတိုင်းမကောင်းဆိုးဝါးမိစ္ဆာကောင်းတွေရောက်လာကြလေ။ဘလူးတရေတပတ်စတာတွေပဲဖြစ်ကြတယ်။၎င်းတို့နှစ်ယောက်ကတော့အတွင်းပိုင်းနေရာမှာထိုင်နေရင်းနဲ့မီးမောင်ချကစောင့်ကြည့်နေလိုက်တယ်။မကောင်းဆိုးဝါးတွေဟာခြံထဲရောက်လာတာနဲ့ကြွေနွားတိတ်ဆန်နေတဲ့နေရာကိုတွားကြတယ်။တချို့ကလည်းခြံထဲကိုဝင်လာပြီးတော့အိမ်အနီးနားကိုရောက်လာကြတယ်။အဲ့ဒီအချိန်လေးကိုအိမ်ပေါ်မှာသမုံထံတို့မိသားစုကယဉ်တထိတ်ထိတ်နဲ့ချောင်းကြည့်နေကြတယ်။မကောင်းဆိုးဝါးတွေခြံထဲရောက်လာတော့ဥပန်ကောင်းကဂါထမန္တန်နေနဲ့ခြံဝင်းတစ်ခုလုံးကိုအရန်ဒါပြုတ်လုံလိုက်တယ်။တဘောကတော့ကို့ဝင်းနဲ့ဝင်လာတဲ့သူတွေကိုဖမ်းဖို့ပြတ်မထွက်နိုင်စေဖို့အင်းချက်တီနဲ့ပိတ်ထားလိုက်တဲ့တဘောမျိုးဖြစ်တယ်။အဲ့လိုပြုတ်လုံလိုက်ပြီးတော့မှမော်ဝင်းနဲ့ဘလူးရုပ်ထုကိုအသက်သွင်းပြီးလွတ်လိုက်ရာတင်းပုတ်ကိုင်းကအပြင်ကိုထွက်သွားလေတော့တယ်။အဲ့လိုပြုတ်လုံပြီးတော့မှမော်ဝင်းနဲ့ဘလူးရုပ်ထုကိုအသက်သွင်းပြီးလွှတ်လိုက်ရာတင်းပုတ်ကိုင်းကအပြင်ကိုထွက်သွားလေတော့တယ်။မော်ဝင်နဲ့ဘလူးထွက်လာတာကိုမြင်လိုက်တာနဲ့တစ်ချံလုံးဖြက်စီးဖို့ရောက်လာကြတဲ့တရေတပတ်ဘလူးစတာတွေဟာကြောက်ရွံ့ထိတ်လန့်စွာထွက်ပြေးရန်ကြိုးစားကြလေတယ်။သို့တော်လည်းလေးဘက်လေးတန်းစီးတားထားတာကြောင့်အပြင်ထွက်ခွင့်မရကြတော့ပါဘူး။အဲ့ဒီအခါမော်ဝင်နဲ့ဘလူးကတင်းပုတ်နဲ့လိုက်ပြီးတက်ရာပြေးပေါင်းမရှိပဲတည်ကြရပါတယ်။တရေတပတ်တွေဝိညာဉ်စွန့်ရတဲ့အခါကြံခဲ့တဲ့ကိုခန္ဓာကတရိစံနေအဖြစ်နဲ့ကြံခဲ့တာဖြစ်တယ်။အများအားဖြင့်တော့တောထဲမှာနေတဲ့ဖို့ဘရက်ကင်းလိတ်ချောတောက်တဲ့ပုတ်တင်ညိုတို့ပဲဖြစ်ကြပါတယ်။မော်ဝင်နဲ့ဘလူးကထွက်ပေါက်မရှိတော့တဲ့တရေတပတ်တွေကိုလိုက်လံတက်ဖြတ်ရာနောက်ဆုံးမှာတော့တကောင်မကြံတည်ကြရလေတယ်။နောက်တနေ့နနက်ပိုင်းအချိန်ရောက်တဲ့အခါခြံထဲမှာတည်နေကြတဲ့ဖို့ပဒက်ကင်းလိတ်လျှောတောက်တဲ့ပုတ်တင်ညိုတို့ကိုတကောင်မကြံလိုက်ကောက်ပြီးမီးရှို့လိုက်ကြလေတယ်။မီးချို့ပြစ်ကြလိုက်ပါတော့တယ်။ဒီတရဝါတွေကဘာကြောင့်ဒီခြံထဲလာတည်နေတာလဲဆရာကြီး။ဒါတွေကတန်မှန်တရိတ်ဆန်နေမဟုတ်ဘူးဗျ။ခမားတို့လာနှောက်ရှက်နေတဲ့တရေတပတ်တွေတည်လို့ကြံခဲ့တာ။ဒီလိုတည်သွားတော့သူတို့လည်းတရေတပတ်ဘဝနဲ့ကျုပ်ပြီးနောက်တဘဝကူးသွားကြပြီပေါ့အံ့ဩစရာပါပဲဗျာကျုပ်တက်တက်မှာတော့
ဒီတခါပဲတွေ့ဘူးပါသေးတယ်။ရွာသူရွာသားတွေကလည်းရစ်ပူဇော်စရာကြွဲနွားမရှိတော့တာကြောင့်ယောဂါဖြစ်ရင်ရစ်မပူဇော်ပဲစေးကုပေးနေတဲ့ညီမောင်စီကိုပဲလာရောက်ကုတာကြတယ်။ညီမောင်လည်းဘသူစီအားမှစေးဘဝကမယူပဲ၎င်းတက်ကြွနဲ့ပညာနဲ့ကုတာပေးနေတယ်။ပယောဂါနဲ့တက်ဆိုင်တဲ့အခက်အခဲကိစ္စတွေကိုတော့ဥပန်ကောင်ကကုတာပေးတယ်။ဒါအပြင်ရွာသူရွာသားတွေကိုမကောင်းဆိုးဝါးမနှောက်ယှက်စေဖို့ကမောင်းနဲ့စီရင်ထားတဲ့အစီရင်အဆောင်တွေပေးထားရာအန္တရာယ်ကင်းသွားကြလေတယ်။ညီမောင်လည်းတရွာလုံးကရောဆရာလေးလို့ခေါ်ဝေါ်လာကြတယ်။အဲ့ဒီအချိန်ဒီမှာတန်ပချိုင်တို့အတွက်စားပေါက်ပိတ်တယ်လို့မျိုးဖြစ်သွားလေတော့တယ်။ရွာသူရွာသားတွေကနတ်ဆရာကိုအယုံကြည်မရှိတော့တာကြောင့်မသွားကြတော့ပါဘူး။အဲ့ဒါကြောင့်တန်ပချိုင်က၎င်းကျွေးမွေးထားတဲ့သူတွေကိုခေါ်ပြီးတော့မင်းမြန်းတိုင်နေရလေတယ်။အဲ့ဒါကြောင့်နတ်ဆရာတန်မချန်က၎င်းကျွေးမွေးထားတဲ့သူတွေကိုခေါ်ပြီးမင်းမြန်းတိုင်ပင်ရတယ်။မင်းမြန်းတိုင်ပင်ပါတော့တယ်။၎င်းတပည့်တွေမှာနွားသက်သမားဇာမုံဟဲ့လင်းနဲ့ခန်ဆန်းတို့ပဲဖြစ်ကြလေတယ်။အချင်းအနေကဘလို့ဖြစ်ကုန်တာလဲ။ရွာသားတွေကငါတို့စီကိုတောင်မလာကြတော့ပါလား။ဘယ်လာပါမလဲဆရာကြီးရဲ့။နှီးမောင်တို့စီပဲသွားနေကြတာ哦။သူတို့အိမ်မှာရောနေအားပါလာတဲ့ဆရာကြီးလည်းရောက်နေတယ်။ဒါဆရာကြီးကိုစိန်ခေါ်တာပဲအရင်လိုတရေတပတ်တွေလှုပ်ပြီးတက်ခိုင်းလိုက်ပါလားဆရာကြီးအဲ့ဒီငါလှုပ်လိုက်တဲ့တရေတပတ်တွေဘယ်ရောက်ကုန်ပြီလဲမသိဘူးတကောင်မှပြက်မလာကြဘူးဒါဖြင့်ဟိုဘက်အိမ်မှာရောက်နေရဲ့ဆရာလက်ချက်ပဲဖြစ်ရမယ်တရင်ကြားတာကတော့ညီမောင်ကလည်းပညာအတော်လေးတက်နေတယ်လို့သိရတယ်ကြာရင်ဆရာကြီးရဲ့နတ်ဆရာနေရာကိုပါသူလူယူလိုက်မယ်ပညာလေးမတောက်တကောင်နဲ့ငါ့ကိုရှင်ပြိုင်လို့တော့မရပါဘူးနောက်ပြီးနတ်ဆရာဆိုတာလှုပ်ချင်တိုင်းလှုပ်လို့ရတာမှမဟုတ်တာမိုးချိုးကြတောင့်ထိတ်မှပညာပြိုင်ပြီးနိုင်တဲ့သူမှလှုပ်ရတာအခြေအနေမကောင်းတော့ဘူးဆိုရင်တော့သူ့ကိုဒီတိုင်းဆက်ထားလို့မရဘူးသူ့ကိုဆက်ထားရင်ဆရာကြီးကနတ်ဆရာသားအမိခံထားပေမယ့်ဘာမှရမှာမဟုတ်တော့ဘူးသူ့ကိုမိုးချိုးကြတောင့်ထိတ်မှပညာပြိုင်ဖို့စိန်ခေါ်ပြီးတော့သူ့အဖေလိုပဲတုတ်တင်ရှင်းလင်းလိုက်ပိုကောင်းမယ်ထင်တယ်ဒါတော့နောက်ဆုံးနီးလန်းပေါ့ငါအတွက်အချင်းနေစိုးလာရင်တော့ဒီနီးကိုပဲအသုံးပြုတန်ပြုရမှာပဲဒါပေမဲ့ဘသူမှမရိမ့်မိဖို့တော့အရေးကြီးတယ်စိတ်ချပါဆရာကြီးနီးမောင်တို့ကတော့၎င်းတို့လုံးရမယ့်အလုပ်တွေကိုလုပ်နေကြတယ်တနေ့တနေ့မိုးချိုးကြတောင်ထိတ်ကိုလူလေးယောက်တက်လာကြတယ်ဥပန်ကောင်းနီးမောင်စောထီးငမဲအောင်တို့ပဲဖြစ်ကြလေတယ်စောထီးနဲ့ငမဲအောင်တို့နှစ်ယောက်စီမှာလီများဓာတ်တွေနဲ့တူမီတနတ်တလဲပါလာလေတယ်တူမီတနတ်ကကဝေမြောင်ရွာမှာရွာလူကြီးစမုံးထန်စီမှာတလဲစောထီးစီမှာတလဲအားလုံးနှစ်လက်သားရှိတယ်စောထီးရှိမှာရှိရဲ့တနတ်က၎င်းဦးကြီးတော်သူလက်ဆင်ကန်းကပေးခဲ့တဲ့တနတ်ဖြစ်တယ်လေးယောက်သားစကားတပြောပြောနဲ့တောင်ပေါ်ကိုတက်လာကြတယ်မိုးချူချတောင်မှာအမြင့်ပေတိတ်မများပေမဲ့အမေးလိုက်တဲ့နေရာဖြစ်တာကြောင့်တခြားသူတွေမတက်ရောက်ကြတဲ့နေရာလည်းဖြစ်တယ်ထို့ပြင်တောင်ထိပ်ပေါ်မှာနတ်ဆရာတွေတည်ဆုံထားကြရာနတ်ကျန်တရေကျန်နေလို့အထင်ရှိတာကြောင့်အကြောင်းကိစ္စမရှိပါကမလာကြတာဖြစ်တယ်။တောင်ထိပ်ပေါ်ရောက်တော့ဥပန်ကောင်ကတောင်ရဲ့အခြေအနေကိုအတိအချလေ့လာကြည့်နေတယ်။တောင်မှာတန်မှန်ကြောက်တောင်လို့ထင်ရပေမယ့်တချို့နေရာတွေမှာထူးခြားမှုအချို့ရှိနေတာကိုသတိပြုလိုက်မိတယ်။အဲဒါကြောင့်ငမဲအောင်စီမှာဓာတ်တလက်တောင်ပြီးတောင်ထိပ်အလယ်နေရာလောက်ကိုပြစ်ချလိုက်တယ်ဒါအရှိန်နဲ့လိန်သွားကတနည်းအားရောက်တဲ့အခါရုတ်တရက်ရက်တန်သွားတယ်။ဥပန်ကောင်ကအနီးကိုရှောက်သွားပြီးဓာတ်ကိုပြန်ကောက်ယူလိုက်တဲ့အခါတစုံတစ်ခုနဲ့ဆွဲထားတယ်လို့မျိုးဖြစ်နေတယ်။အဲ့ဒီအခါမှသဘောပေါက်သွားတာကြောင့်ဓာတ်ကိုပြန်ကောက်ယူလိုက်ပြီးနောက်နေရာတစ်ခုကိုပြစ်ချကြည့်ပြန်နေတချို့နေရာမှာဓာတ်ကကြောက်သားမျက်နှာပြင်ပေါ်မှာကတ်နေပြီးတော့တချို့နေရာမှာမကတ်ပါဘူး။ဘာထူးခြားမှုရှိလို့လဲဆရာကြီး။ဒီတောင်ထိပ်ပေါ်မှာတန်လိုက်ဆွဲအားတွေရှိနေတယ်။ဘယ်နေရာမှာရှိတာလဲ။တချို့နေရာတွေမှာရှိတယ်။တချို့နေရာမှာမရှိဘူး။မင်းတို့လက်တွေ့ပြမယ်လို့ပြောကတောင်ထိပ်ပေါ်နေရာအနှံ့ဓာတ်ကိုချပြရာတချို့နေရာတွေမှာကတ်နေပြီးတချို့နေရာမှာတော့မကတ်ပါဘူး။ဘလို့ကြောင့်လဲဆရာကြီး။ဒီတောင်ရဲ့အောက်မှာတန်လိုက်ဆက်ကွင်းရှိနေတယ်။အဲ့ဒါကြောင့်မိုးချိုးမကြခဏပစ်ထားပဲလို့ရှင်းပြလိုက်တယ်။နတ်ဆရာတွေပညာပြိုင်လို့မိုးချိုးကြတာမဟုတ်ဘူးလားမဟုတ်ပါဘူးတန်လိုက်ဆက်ကွင်းရဲ့ဆွဲအားကြောင့်မိုးချိုးကြတာပါဒါဖြင့်
နတ်ဆရာတွေမိုးချိုးထီလို့တည်တာကရောဘာကြောင့်လဲဒီတောင်ထိပ်မှာတန်လိုက်တက်ကနေရာတိုင်းမှာမရှိဘူးရှိတဲ့နေရာမှာရှိတယ်မရှိတဲ့နေရာမှာမရှိဘူးဒီတော့မိုးချိုးကျမဲ့အချိန်မှာမိုးချိုးဆက်ကွင်းရှိတဲ့နေရာပေါ်မှာထိုင်မိတဲ့ဆရာကတော့ကျင်းတည်မိုးချိုးထီမှာပဲတန်လိုက်ဆက်ကွင်းမရှိတဲ့နေရာမှာထိုင်မိတဲ့ဆရာကတော့ဆက်ကွင်းလောက်ပဲထီမှာပေါ့ဒါဖြင့်သူတို့ရွတ်တဲ့ဂါထာမန္တန်တွေကြောင့်မဟုတ်တော့ဘူးပေါ့ယုံကြည်ကိုးကွယ်မှုဆိုတာတော့သူ့ဟာနဲ့သူအစွမ်းတက်တဲ့ရှိတာကြီးပါပဲယုံကြည်မှုရှင်ရှင်တောင်စေးဖြစ်သေးတာပဲဂါထာမန္တန်တွေလည်းသူ့နေရာနဲ့သူအစွမ်းရှိကြတာကြီးပါပဲဒါပေမဲ့ဒီတောင်ပေါ်မှာပြန်ကြတဲ့နေရာမှာတော့ကံကောင်းတဲ့လူကတန်လိုက်ဆက်ကွင်းမရှိတဲ့နေရာမှာထိုင်မိပြီးကံမကောင်းတဲ့လူကတော့တန်လိုက်ဆက်ကွင်းရှိတဲ့နေရာမှာတည့်တည့်ထိုင်မိမှာပါပဲဆရာကြီးပြောမှာပဲသဘောပေါက်တော့တယ်အဲ့ဒီအခါနေမောင်ကပြောလိုက်တယ်ဆရာကြီးကျွန်တော်အဖေဟာမိုးချိုးထီလို့သေးရတာမဟုတ်ဘူးဘလို့ဖြစ်ပြီးသေးတာလဲမင်းအဖေဘလို့သေးတယ်ဆိုတာအချိန်နေကြည့်လိုက်ရင်အဖေသိမှာပေါ့သူဘယ်နေရာမှာထိုင်ခဲ့တာလဲမင်းနေရာမှတ်မိလားမှတ်မိတယ်ဆရာကြီးဟိုဘက်တောင်စုံမှာအဲ့လိုပြောပြီးနေမောင်ကဥတီပါထိုင်ခဲ့တဲ့နေရာကိုခေါ်ပြတယ်အဲ့ဒီနေရာတောင်ရဲ့အနောက်ဘက်မှာရှိနေတယ်ဥတီပါထိုင်တဲ့နေရာရောက်တော့ကျောက်သားပေါ်ဓာရှကြည့်တယ်အဲ့ဒီနေရာတန်လိုက်ဆက်ကွင်းမရှိပါဘူးဒီနေရာမှာတန်လိုက်ဆက်ကွင်းမရှိဘူးအဲ့လိုပြောကပတ်ဝန်းကျင်ကိုကြည့်လိုက်တယ်ဥတီပါထိုင်တဲ့နေရာရဲ့အနောက်မှာတစ်ပင်တွေရှိပေမဲ့လည်းတောင်ထိပ်ထိတော့မမြင်ကြပါဘူးထူးထူးခြားခြားပေါက်နေတဲ့ပြင်းကရိုးပင်တစ်ပင်ကတိုးထဲမှာအပေါ့ထိုးတက်နေတာကြောင့်တောင်ထိပ်ကိုယ်တော်ကြော်ထွက်နေတယ်။တစ်ပင်ကွားစုံရှိနေတဲ့နေရာတောင်တောင်ရင်ပြင်နဲ့တပြင်းညီဖြစ်နေတယ်။တစ်ပင်ကြီးရှိတဲ့နေရာနဲ့ဥတီပါထိုင်တဲ့နေရာမှာဂိုက်အနည်းငယ်သာကွာဝေးနေတယ်။ဥပံကောင်တောင်ထိပ်ပေါ်မှာစိတ်ကြည်နှံ့အောင်ကြည့်ရှုပြီးပြင်းကရိုးပင်ကြီးရှိတဲ့နေရာကိုစဉ်းကြည့်လိုက်တယ်။ကြံတဲ့၃ယောက်ကလည်းလိုက်သွားကြတယ်။အပင်ချီရင်ရောက်တော့တီချာကြည့်လိုက်တယ်။အပင်အောက်မှာအပေါ်မှာခုတ်ချထားတာကြောင့်ခြောက်သွင့်နေပြီဖြစ်တဲ့တစ်ကိုင်းအချို့ကိုတွေးလိုက်ရတယ်။နီမောင်မင်းတစ်ပင်တက်တက်လားတက်တက်ပါလေဆရာကြီးလီးနဲ့များပါယူပြီးတစ်ပင်ကွားစုံနေရာထိတက်ကြည့်စမ်းကွာအဲ့လိုပြောတာကြောင့်ငမဲအောင်စီမလီးနဲ့များကိုယူပြီးကျိုးမှလွယ်လို့တစ်ပင်ပေါ်ကိုတက်သွားတယ်။လီးမှာအမဲပြည့်ရာမှာအသုံးပြုတဲ့ဒူးလေးဖြစ်တယ်။တစ်ပင်မှာပင်စီနဲ့အကိုင်းခက်အဖုတ်တစ်တီကြောင့်အပေါ်ကိုတက်ရတာလွယ်ကူတယ်။တစ်ပင်ခွာချရောက်တော့အတိချကြည့်လိုက်တယ်။နေရာနဲ့ကြည့်လိုက်ရင်ဥတီပါထိုင်တဲ့နောက်ကျောဘက်ကိုကောင်းကောင်းမြင်နေရတယ်။ကွယ်နေတဲ့တိကိုင်းအချို့တောင်ဓာတ်နဲ့ခုတ်ဖြတ်ထားတယ်။အဲ့ဒီနေရာမှာဒူးလေးနဲ့ပြည့်ရင်တောင်ပေါ်မှာထိုင်နေတဲ့သူကိုမထိမှန်စရာအကြောင်းမရှိပေ။နီမောင်ကဒူးလေးကိုမြားတက်ပြီးအဲ့ဒီနေရာကိုတစ်ချက်ပြစ်ကြည့်တယ်။မြားတံပြင့်မှတ်ရှည်ရာကိုတန်းတန်းမှတ်မှတ်ရောက်လေတယ်။အဲ့ဒီနောက်အောက်ကိုပြန်ဆင်းလာတယ်။ဘာထူးခြားတာတွေ့ခဲ့လဲ။တယောက်ယောက်ကတစ်ပင်ပေါ်တက်ပြီးအဖေကိုမြားနဲ့ပြစ်တက်ခဲ့ပုံရတယ်။ဘာတွေတွေ့ခဲ့လဲ။ခြေရာလက်ရာတွေတွေ့ခဲ့တယ်။ဒါဖြင့်တေချောင်မင်းဖီအလောင်းသွားပြန်ကြည့်ရမယ်။ဘယ်နေရာမှာမြုပ်ထားခဲ့တာလဲ။တောင်ချီကကြောက်ကူတကူထဲမှာပါ။အဲ့လိုပြောကတောင်ချီကိုပြန်ဆင်းလာခဲ့ကြတယ်။ဦးဒီပါအလောင်းမြုပ်ထားတဲ့နေရာမှာကြောက်ကူတကူအတွင်းကအပေါက်ထဲမှာဖြစ်တယ်။အဲ့ဒီနေရာရောက်တော့ပိတ်ထားတဲ့ကြောက်တုံးလေးကိုဖယ်ပြီးအတွင်းမှာထည့်ထားတဲ့အလောင်းကိုအပြင်ကိုဆွဲထုတ်ပြီးကြည့်ကြတယ်။အလောင်းမှာတေဆုံသွားခဲ့တာဟာလအနှဲငယ်ကြပြီးဖြစ်ပေမဲ့လည်းမပုတ်ဘဲအယိုးကြောက်လိုမျိုးဖြစ်နေတယ်။အလောင်းဝင်ချင်းပြင်းထန်တဲ့အစိတ်ကြောင့်တေးရတယ်ဆိုတာသိနိုင်တယ်။အစိတ်ကထိလာစားမသိသေးပေမဲ့အခုတော့တကိုယ်လုံးပြန်ပြီးတော့မဲပြာနေတာတွေ့တယ်မဟုတ်လား။သူ့ကြောဘက်ကိုချင်းမြားထိထားတဲ့ဒဏ်ရာတောင်တွေ့ရလိမ့်မယ်။အဲ့လိုပြောတာကြောင့်အလောင်းကိုမှောက်ကြည့်ရာတနေရာမှာအပေါက်တစ်ခုရှိရာကြောင့်ဖဲ့ကြည့်တော့ကြောမှာဒဏ်ရာတစ်ချက်တွေ့ရလေတယ်။ဒီတော့မှသဘောပေါက်သွားကြလေတော့တယ်။ဒါပေမဲ့ကျွန်တော်တို့တောင်ပေါ်ရောက်တဲ့အချိန်မှာအဖေကြောမှာမြားမတွေ့ရဘူး။ဘယ်တွေ့မှာလဲ။ကိုတီပလဲကျသွားတဲ့အချိန်မှာတယောက်ယောက်ကနောက်ကတက်လာပြီးပြန်နှုတ်ယူသွားလို့ပေါ့။အတော်ရက်ဆက်ကြတာပဲ။သာဟုတ်နတ်ဆရာနဲ့သူ့လူတွေလက်ချက်ပဲဖြစ်မှာနီမောင်အန်တင်းတင်းကြိတ်ထားရမှရေရော့လိုက်တယ်ငါထင်တာမှမှားဘူးဆိုတာသိရလို့ငါကြည်နပ်ပါလေအဲ့ဒါဘာဖြစ်လို့လဲဆိုတော့ကိုဒီပဘယ်တော့မှမိုးချိုးထိပြီးတော့မသိနိုင်ဘူးတကယ်လို့သွေးယူตาယူပြန်ကြတယ်ဆိုရင်သူမရှုံးနိုင်ဘူး
ဘာဖြစ်လို့လဲဆရာကြီးသူ့မှာတွားလေရအမြဲပါတယ်တောင်ဝိတ်တစ်ချောင်းရှိတယ်မဟုတ်လားရှိပါတယ်အဲ့ဒီနေ့ကတောင်ပေါ်တက်သွားတော့တောင်ဝိတ်ကိုယူသွားခဲ့တယ်မဟုတ်လားယူသွားပါတယ်အဲ့ဒီတောင်ဝိတ်ရဲ့ထိတ်မှာငါကိုယ်တိုင်စီရင်ပေးခဲ့တဲ့မိုးချိုးလွယ်ဓာတ်လုံးရှိတယ်အဲ့ဒါကြောင့်သူ့ကိုမိုးချိုးမထိနိုင်ဘူးအရင်ပြန်ကြတော့ကနိုင်တယ်ဆိုတာကလည်းအဲ့ဒါကြောင့်ပဲဒီတစ်ချိန်မှသာလူယုံမာတွေလက်ချက်နဲ့တည်ရတာကျွန်တော်နည်းနည်းမှမကြင်နဲ့ဘူးဒီလူယုံမာတွေကိုအဖေအတွက်ဂလက်စားပြန့်ချေရမယ်မကောင်းမှုဆိုတာစိတ်ကြွေရမရှိပါဘူးမကောင်းမှုပြုတဲ့သူလဲမကောင်းမှုရဲ့ဒဏ်ခတ်ခြင်းကိုမလွဲမသွေပြန့်ခံကြရမှာပဲအခုဆိုရင်ငါတို့ကလှုပ်ဝက်ချက်တွေကိုတည်တံတည်၍တည်ရပြီဆိုတော့ဘလို့တုံ့ပြန်ရမလဲဆိုတာစဉ်းစားကြတာပေါ့လို့ပြောပြလိုက်တယ်အဲ့ဒီနောက်အလောင်းကိုကြောက်ကူတဲ့ပြန်ထဲကကြောက်တုံးတဲ့အပေါက်ကိုပြန်ပိတ်လိုက်ကြတယ်။အဖိကိုရုံမှရက်ဆက်ခဲ့တဲ့လူရုံမှတွေအဖိကိုစားကျွန်တော်ကလဲစားပြန်ချေပါမယ်။အဲ့လိုတိုးတိုးလေးရေရွတ်ပြောဆိုပြီးနောက်ထိုနေရာတောင်ကြီးဘက်ကိုပြန်ဆင်းခဲ့ကြပါတယ်။ဦးတီပါတည်ဆုံသွားခဲ့ပြီးလာနေငယ်ကြတဲ့အခါမှာတော့မိုးချိုကျတောင်ထိပ်မှာနတ်ဆရာရွေးချယ်ပွဲလုပ်ဖို့အကြောင်းတစ်ခုပေါ်ပေါက်လာလေတယ်။လက်ရှိနတ်ဆရာတံပချိုင်နဲ့ရှင်ပြိုင်မဲ့သူမှာရောဆရာလေးလို့နာမည်ကြီးနေတဲ့နေမောင်မဲဖြစ်တယ်။တရွာလုံးရဲ့ဆန္ဒအရအခုလိုမျိုးရှင်ပြိုင်ဖို့အတွက်အကြောင်းပေါ်လာတာဖြစ်ပါတယ်။ကဝီမြောင်ရွာရွာသူရွာသားတွေမှာနတ်ဆရာတံပချိုင်နဲ့၎င်းရဲ့တပည့်တွေနှိပ်စက်မှုကိုမခံနိုင်ကြတော့တာကြောင့်နေမောင်နဲ့ရှင်ပြိုင်ပေးဖို့ရွာလူကြီးကိုပြောချတာဖြစ်တယ်။အဲ့ဒါကြောင့်ရွာလူကြီးဇမုံထံကိုတိုင်အဲ့ဒီရှင်ပြိုင်ပွဲကိုပြုလုပ်ဖို့စီစဉ်ပေးရတာဖြစ်တယ်။ရှင်ပြိုင်တဲ့ရက်ကတော့တောင်ပေါ်မှာမိုးမောင်ကျလာမယ့်အချိန်ပဲဖြစ်ပါတယ်။အဲ့ဒီရက်မတိုင်မီတံပချိုင်ကလည်းသူ့တပည့်တွေနဲ့စီစဉ်စရာရှိရာစီစဉ်နေသလိုနီမောင်ကလည်းဆရာကြီးဥပန်ကောင်ညွှန်ပြပေးတဲ့အတိုင်းကြိုတင်ပြင်ဆင်မှုတွေပြုလုပ်နေလေတယ်။အဲ့ဒီပွဲအတွက်စိတ်ပူနေကြသူတွေထဲမှာညဝင်းသူလည်းအပါအဝင်ဖြစ်တယ်။နီမောင်နဲ့နှစ်ယောက်ချင်းတွေ့တော့ပြောလိုက်တယ်။နီမောင်ငါနင့်အတွက်စိတ်ပူနေတယ်။ဘာမှစိတ်မပူပါနဲ့ဟာ။နင့်စီကအဖြေတောင်းထားတာမှမသိရသေးတာ။ငါဘာမှမဖြစ်ပါဘူး။ငါကနင့်ကိုအဖြေပေးပြီးသားပါ။ဟမ်။ဘယ်တော့ပေးခဲ့တာလဲဟာ။ငါအမူအရာတွေကိုကြည့်ရုံနဲ့သိနိုင်ပါတယ်။ဗဇက်ကပြောတာတော့ကြားကျင်သေးတာပေါ့ဟာ။ငါနင့်ပြောတာကိုလက်ခံပါတယ်။နင်တမောကဘေးမတည်ရမခပဲနဲ့ပြန်ဆင်းလာနိုင်အောင်လုပ်ခဲ့ပါနော်။နင်တခုခုဖြစ်သွားရင်ငါစကားဆက်မပြောတော့ပဲဝိုင်းလာတဲ့မျက်ရည်စားတွေကိုဖယ်တုပ်ပစ်နေတယ်။စိတ်မပူပါနဲ့မျှဝင်းသူရဲ့နင်တောင်အောက်ကသာစောင့်နေပါ။ငါနေ့စီကိုပြန်ဆင်းလာခဲ့ပါမယ်။အဲ့လိုနှစ်သိမ့်ပေးလိုက်တော့ခေါင်းငိမ့်ပြလာတဲ့အခါဝဲနေတဲ့မျက်ရည်စားတွေကပါးပြင်ပေါ်စီးကျလာလေတော့တယ်။နောက်ရက်အနေငယ်ကြတဲ့အခါပြိုင်ပွဲကျင်းပမယ့်အချိန်ကိုရောက်လာတော့တယ်။အဲ့ဒီနေ့ကကောင်းငင်တစ်ခုလုံးမဲမောင်နေုံသာမကမိုးတဖွဲဖွဲရွာချနေတယ်။လျှက်စည်းတွေတဝင်းဝင်းလက်နေုံသာမကပဲမိုးချင်းတန်တရားလဲစွညံစွာပေါ်ထွက်နေပါတယ်။ရှင်ပြိုင်မဲ့သူနေရောင်မှာနီမောင်နဲ့နတ်ဆရာတမချိုင်တို့ဖြစ်တယ်။အဲ့ဒီပြိုင်ပွဲကိုစိတ်ဝင်စားတာကြောင့်လူတော်တော်များများလာရောက်ကြည့်ရှုကြတယ်။ဒါပေမဲ့မိုးကျိုးဆက်ကွင်းထိမှဆိုတာကြောင့်တောင်ပေါ်တက်ခွင့်မရပဲတောင်ချိန်မှာပဲကြည်ကြရတယ်။တောင်ပေါ်ရှင်ပြိုင်မဲ့ဆရာနှစ်ယောက်အပြင်ရွာလူကြီးတွေဖြစ်ကြတဲ့စမုံထန်နဲ့ဦးစလုံးမုံတို့လေးယောက်တက်သွားကြတယ်။နတ်ဆရာတံပချိုင်စီမှာအသွားထက်တဲ့လှန့်တစ်ချောင်းပါပြီးတော့သူ့ရဲ့ဖခင်ကိုင်နဲ့တောင်ဝေးကိုယူဆောင်လာလိုက်တယ်။တောင်ပေါ်ရောက်တော့တံပချိုင်ကမေးလိုက်တယ်။မင်းဘယ်နေရာမှာထိုင်မလဲ။အဖေထိုင်ခဲ့တဲ့နေရာမှာပဲထိုင်မယ်။တံပချိုင်သဘောကျစွာတစ်ချက်ပြုံးလိုက်ပြီးတော့မင်းကငါထက်အသက်လေးငယ်ပညာလေးငယ်တော့ငါမင်းကိုဦးစားပေးပါလေမင်းသဘောကျတဲ့နေရာမှာသာထိုင်ပါအဲ့လိုပြောလိုက်တယ်အဲ့ဒီနောက်ရွာလူကြီးနှစ်ယောက်ကသူတို့နှစ်ယောက်ကိုပီ90ခန့်ခွာပြီးနေရာချပြီးနောက်အောက်ကိုပြန်ဆင်းသွားကြတယ်နီမောင်ကတက်မလင်ခွေထိုင်တဲ့မျက်စိကိုမှိတ်ထားကဖျားစာတရားစာတွေကိုပါဇက်ကရွတ်ဆိုနေလေတယ်သူ့ရဲ့ကိုယ်ပေါ်မှာအညိုရောင်အဝတ်ထည်တစ်ခုကိုလည်းဥကောင်းကနေတစ်ခုလုံးခြုံထားလေတယ်။အဲ့ဒီအခိုက်မှာပဲမိုးဝပိုပြီးညာပြလာပါတယ်။မိုးချင်းတန်တွေကလည်းအဆက်မပြတ်ပေါ်ထွက်လာသလို
ပတ်ဝန်းကျင်တဝိုက်မှာလေလျှက်စီးရောင်တွေကြောင့်လင်းလိုက်မှောင်လိုက်ဖြစ်လို့နေတယ်။ဒီချိန်မှာတော့မိုးချိုးပစ်ချလိုက်တဲ့အတန်နဲ့အတူညီမောင်ကြောပြင်ကိုမြားတံတစ်ချောင်းကလာရောက်စိုက်ဝင်သွားတာကြောင့်ရှေ့ကိုငှိုက်ဆိုင်ကျသွားတယ်။ညီမောင်စိုက်ကျသွားတာကိုမြင်လိုက်တဲ့အခါတံပချံကလှမ်းကြည့်လိုက်တယ်။ကြိုးမှာမြားတစ်ချောင်းစိုက်ဝင်နေတာကိုမြင်တဲ့အခါကြည်နက်စွာတစ်ချက်ပြုံးလိုက်တယ်။မရှိမနှောင်းပါပဲအဲ့ဒီမြားတံကိုပြန်နှုတ်ယူဖို့ဟေလင်းကပြီးတက်လာတယ်။ညီမောင်ကြိုးမှာမြားကိုနှုတ်ယူဖို့ပြင်နေတုန်းမှာပဲသူ့ကြိုးကိုမြားတစ်ချောင်းလာထိတာကြောင့်လင့်ကြသွားပါတော့တယ်အဲ့ဒီအခြေအနေကိုမြင်တော့ခံစမ်းရပါအထိတ်တလန့်ဖြစ်သွားပြီးနေရာကနေထကြည့်လိုက်တယ်အဲ့ဒီအခိုက်မှာပဲမနီးမဝေးကြောက်သုံးချမှာငမဲအောင်ကထလာပါတယ်သူ့လက်ထဲမှာဒူးလီနဲ့များပါလာတယ်ခံစမ်းကအခြေအနေမကောင်းမှန်းရိမ့်မိတာကြောင့်နောက်ကိုပြန်လှည့်ပြေးပေမဲ့လည်းမလွတ်တော့ပါဘူးငမဲအောင်ပြစ်လိုက်တဲ့မြားတစ်စင်းကကျိုးကိုထိသွားတာကြောင့်လဲကျသွားပြန်တယ်အောက်မှာဖြစ်နေတဲ့အခြေအနေကိုတစ်ပင်ကွာကြားပေါ်မှာရောက်နေတဲ့ဇာမောကလှမ်းမြင်နေရတယ်။သူ့လက်ထဲမှာနောက်ထပ်အစိတ်လူများတစ်ချောင်းကကျန်နေသေးတယ်။အဲ့ဒီညာနဲ့ငမဲအောင်ကိုပြစ်ဖို့ချိန်လိုက်တုံးပါပဲ။တဏီယာကနေတနတ်တန်တစ်ချက်ထွက်လာပြီးအောက်ကိုပြုတ်ကျလာပါတော့တယ်။အားဆိုတဲ့အတန်နဲ့အတူအောက်ကိုပြုတ်ကျပြီးကြောက်တုံးပေါ်ကျတာကြောင့်အသက်ပျောက်သွားလေတော့တယ်။အဲ့ဒီအခါကြောက်တုံးနောက်မှာတနက်တလက်ကင်ထားတဲ့စောထီးထွက်လာပြီးတော့ဇာမုံအနီးမှာရက်လျက်ပြောလိုက်တယ်။အစိတ်လူများတန်တစ်ချောင်းကလူတက်လို့ရတယ်လို့ကြည်စံတထောင်းကလည်းလူသေးတာပါပဲကွာ။အဲ့ဒီအခြေအနေတွေဖြစ်ပြီးသွားတဲ့အခါတောင်ပေါ်မှာမြားထီပြီးလဲကျနေတဲ့နေမောင်ကတဖြည်းဖြည်းပြန်ထလာတယ်။အဲ့လိုပြန်ထလာတာကိုလှမ်းမြင်လိုက်တဲ့အခါတံပချိုင်မှာမြားစွာအံ့ဩသွားလေတယ်။အဲ့တော့ကြောက်လန်ကိုကင်ပြီးတော့ထရလိုက်တယ်။မြားနဲ့တောင်မသေးပါလား။ဒီတော့လေလှန်နဲ့တက်ပြရမှာပေါ့။အဲ့လိုပြောကရှေ့ကိုတိုးလာတာနဲ့တန်လိုက်ဆက်ကွင်းပေါ်ရောက်သွားပြီးမိုးချိုးပစ်ချတိုင်းပေါ်ပေါက်လာတော့တယ်။ဂျုံဂျလိန်ဆိုတဲ့အတန်နဲ့အတူတောင်ထိတ်တစ်ခုလုံးမီးခိုးတွေနဲ့မဲမောင်သွားတော့တယ်။အချိန်အတော်ကြာအောင်အဲ့လိုဖြစ်နေပြီးမှရာသီဥတုကပြန်ပြီးတော့ကြည်လင်လာလေတယ်ခဏကြာတော့ရွာလူကြီးနှစ်ယောက်နဲ့ဥပံကောင်းမှာတောင်ပေါ်တက်လာကြတယ်တောင်ထိတ်နေရာမှာတော့တံပချိုင်တယောက်မိုးချိုးထီကတည်ဆုံနေလေပြီတကူလုံးမီးသွေးတုံးလိုမျိုးဖြစ်လို့နေတယ်ညီမောင်ကသူ့ကြောမှာစိုက်ဝင်နေတဲ့မြားကိုပြလိုက်တယ်မြားမှာကြောနိုင်ကတ်ထားတဲ့တစ်သားပြားမှာစိုက်ဝင်နေတာဖြစ်တယ်ကျွန်တော်အဖေကိုသူတို့ဒီနီးနဲ့တတ်ခဲ့ကြတာပါဟိုမှာတရက်ခန့်နေမိထားပြီးပါပြီအဲ့လိုပြောလိုက်တဲ့အခါဦးစလုံးမောင်ကလည်းမျက်စိမျက်နာပြက်စွာနဲ့တောင်အောက်ကိုပြန်ဆင်းသွားလေတယ်။အားလုံးပြီးမှနီမောင်တို့တောင်ကြီးကိုပြန်ဆင်းလာတဲ့အခါအားလုံးဝမ်းမြဝမ်းသာဖြစ်ကြရတယ်။သူတို့ထဲမှာဝမ်းသာဆုံးဖြစ်နေသူကတော့မြဝင်းသူပဲဖြစ်တယ်။ညဘက်ရွာလူကြီးအိမ်မှာအောင်ပွဲခံတဲ့ပွဲလုပ်ကြတော့နီမောင်ကသမုံထံကိုပြောလိုက်တယ်။ကျွန်တော်တခုတော့တောင်းပန်ခြင်းနဲ့ဘာများလဲ။ဒီပြိုင်ပွဲမှာအနိုင်ရခဲ့ပေမဲ့နတ်ဆရာတော့မလုပ်ပြစေနဲ့စီးဆရာပဲလုပ်ပြစေအဲ့ဒီစကားကြတော့သမုံထံရက်တလိရွာတလိကတော့လုံးဝပြစ်ပယ်လို့မရဘူးတကယ်လို့မင်းမလုပ်ချင်ရင်လည်းလုပ်ချင်တဲ့တယောက်ထားပေးပါမယ်ဒါပေမဲ့ရစ်ပူစော်တာတော့တစ်နှစ်တစ်ခါလုပ်ပေးဖို့ပဲငါဆုံးဖြတ်ထားပြီးသားပါရစ်ပူစော်ပွဲတွေများများလုပ်ခဲ့မိလို့တရွာလုံးခိုင်းเสียကြွဲနွားတွေကုန်တလောက်ဖြစ်သွားလို့သူတို့လည်းသဘောပေါက်သွားပါပြီအားလုံးကအဲ့ဒီစကားကိုလက်ခံကြတယ်။ငါတို့အတွက်နတ်ဆရာရှိဖို့တဲ့စီးဆရာရှိဖို့ ਆ ပဲအရေးကြီးပါတယ်။စီးဆရာကောင်းကောင်းမရှိရင်အသက်တည်ကြရတယ်။ဒါကြောင့်မင်းဆန္ဒအတိုင်းစီးဆရာပဲလုပ်ပေးပါ။ကောင်းပါပြီဗျာလုပ်ပေးပါမယ်။အဲ့လိုဂတိပေးလိုက်လေတယ်။အဲ့ဒီနောက်မှာတော့အခြေအနေတွေကပြီးတလောက်ရှိနေလေပြီ။ဆရာကြီးဥပန်ကောင်းလဲရောနယ်ကိုပြန်ဖို့ပြင်လေတယ်။ဆရာကြီးအနေနဲ့ကျွန်တော်တို့မိသားစုအတွက်ရောရက်ရွာလူတွေအတွက်ပါတကူတကလာပြီးကူညီပေးလို့ကျေးဇူးတင်ပါတယ်။ရက်ရွာမှာအနှောက်အယှက်ပေးနေတဲ့လူအနှောက်အယှက်တွေမကောင်းဆိုးဝါးအနှောက်အယှက်တွေကိုဆရာကြီးဖြည့်ရှင်းပေးလို့သာကင်းသွားတာပါ။အဲ့ဒီအခါဥပန်ကောင်းကငါဖြည့်ရှင်းပေးလို့ကြီးတော့မဟုတ်ပါဘူး။သူတို့ဘက်ကလည်းစီးပောက်ခဲကြလို့အခုလိုခံကြရတာပါ။ဘလို့စီးပောက်တာလဲဆရာကြီး။
လူမှာလဲလူစည်းဆိုတာရှိတယ်ဝိညာဉ်လောကဒါတွေမှာလဲဝိညာဉ်စည်းဆိုတာရှိတယ်အဲ့ဒါကြောင့်ဘလူးစည်းလူစည်းဆိုတဲ့စကားပေါ်လာတာပဲဟုတ်ပါတယ်ဝိဇာလောကသွားမဲ့လူတွေအတွက်စည်းငါးတန်ဖြတ်ရတယ်ဘလူးစည်းတွေလဲဆရာကြီးရဲ့ရွှေစည်းငွေစည်းမိษาစည်းဝိဇာစည်းအဋ္ဌိယစည်းဆိုတဲ့စည်းငါးတန်ပဲအဲ့ဒီစည်းငါးတန်ကိုမကြော်နိုင်ရင်ဝိဇာလန်ကိုမရောက်နိုင်ဘူးဟုတ်ကဲ့ပါဆရာကြီးအေးဒီလိုပဲလူနဲ့ဝိညာဉ်လောကသားတွေကိုစည်းချထားတာရှိတယ်အဲ့ဒါကိုဘလူးစည်းလူစည်းရဲ့လို့ခေါ်ကြတယ်ဒီစည်းကိုဖောက်ဖျက်ရင်လူပဲဖြစ်ဖြစ်ပရလောကသားပဲဖြစ်ဖြစ်ခံကြရမှာပဲသမုံးထံခြံဝန်းထဲကိုစည်းကြော်ပြီးဝင်လာကြတဲ့မကောင်းဆိုးဝါးတွေမော်ဝင်ဘလူးရဲ့တင်းပုတ်စာမိပြီးတော့တေကြရတာမြင်ခဲ့တယ်မဟုတ်လားမြင်ပါတယ်ဆရာကြီးအဲ့ဒါဝိညာဉ်ကသူ့စည်းဘက်မှာမနေဘဲနဲ့လူတွေရဲ့စည်းဘက်ကိုကြော်ဝင်လာလို့အသက်ခံရတာပဲမင်းတို့လည်းအသက်ငယ်ရွယ်ကြသေးတယ်လူလောကခရီးလမ်းကိုလျှောက်တဲ့အခါသူ့စည်းကိုစည်းဘလူးစည်းလူစည်းကိုမကြော်မိကြဖို့တတိလေးထားပြီးလျှောက်ကြရင်အန္တရာယ်တွေနဲ့မတွေ့နိုင်ကြဘူးပေါ့အဲ့လိုဆုံးမစကားပြောဆိုလေတယ်ဆရာကြီးပြောဆိုမှကြားတာတွေကိုကျွန်တော်တို့တသက်လုံးသတိရနေပြီးစင်ကျင်ပါမယ်အဲ့လိုဂရိပေးကအားလုံးကဆရာကြီးဥပန်ကောင်းကိုကြော်ကြလေတယ်ရက်တန်ကြတဲ့အခါဥပန်ကောင်းမှာရောနယ်ဘက်ကိုပြန်သွားလေတော့တယ်အဲ့ဒီအဖြစ်ပြက်များဖြစ်ပြီးလာနေငယ်ကြတဲ့အခါလူငယ်လူရွယ်တွေအတွေ့ပျော်ရွှင်ဖွယ်ရာဖြစ်တဲ့ရေအိုင်ရှိရာကိုငါးဖန်းထွက်ရန်သွားကြလေတယ်ရေအိုင်ရှိရာရောက်တဲ့အခါနီမောင်နဲ့မြဝင်းသူအားလှေတစင်စောထီးနဲ့မာလာလှေတစင်ငမဲအောင်နဲ့ကောင်းတန်းတို့ကလှေတစင်နဲ့သွားကြပါတော့တယ်သူတို့မှာလူငယ်တွေတဘာဝအစဉ်ပြေနေကြပြီဖြစ်လျာရီအိုင်နဲ့ရောက်တော့မှငါပဲဖမ်းမလားဒါမှမဟုတ်ချစ်စကားကြိုက်စကားတွေပဲမမောတမ်းပြောနေကြမှာလားဆိုတာတော့ဘသူမှမသိနိုင်တော့ပါဘူးပရိသတ်တွေခုနားဆင်ကြရတာကတော့နီမောင်နဲ့ဘလူးစီလူစီဆိုတဲ့ဇာတ်လမ်းလေးရဲ့ဇာတ်သိမ်းပိုင်းပဲဖြစ်ပါလေရှင်ဒီဇာတ်လမ်းလေးကိုရေးသားခဲ့တဲ့စာရေးဆရာ Tree Sack ကိုလည်းကျမတို့ Channel ကနေအထူးကျေးဇူးတင်ရှိပါတယ်ရှင်နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနေနဲ့ပြည့်စုံကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်